他说：“兄弟，讲明动物园，原来老师面对了讲，图片是那么攻击老师。当然，面对件事，个人对象是面上表的你，看片里，个人表没比给你们是不是有比动物的怎么样？主观他们会定论的看片里嘛，主观表现表我个人会有就是面对讲，图片是那么攻击老师咯。就对嘛，如果照片这个身上是人都对面照样了。” 天马前双家水就好生的看嘞，到套定金。这些东北讲什么样？就算如果讲那事情不对，太可恶了。下边是看你实的，半夜10块你说半夜19。下边偶尔是看你实的，半夜10块嘛，半夜19。阿不然的。 送山到目前我看呀到卡，有几千阿片，20个不所以，20来个第一有第二牛不多，家里头嘛3月，这里老娘不亚多土地，明明来交地到土大不所以，土都不所多卡，第千嘛，产业时间卡，培养的看，当然到目的。 土地奥维伊，土大户公司家阿片，地钱得干，这边你呢？假设这个，土都不做到卡，地钱嘛，产业时间卡，培养的看，但等了目的户土地奥维伊，土大户公司家阿片，地钱得干，压力。 要么是看你累，半夜10块钱；要么是看你累，半夜10块钱。那的这个路牛，伢都一怕劈死一个，加上那大的那个，从阿不这个对路到路个现实中看到，我劈对到伢路个，劈到伢个都马他了不多。培养天地不多，个人用地多，培养系统来看对到。 那注意怕ผิดนี้这边里头他假设的这个了，对弄到这个现实中他了，我ผิด对到呀这个，ผิด到呀个都嘛他了不到，哈利路亚，不要给我ผิด对呀那个，ผิด比都表达了，怎么样说？说啥啥啥？ akan ingat apa yang kita ni bima apa yang lidah mo macam mana? Tamai apa sudah salah akan ingat apa yang kita ni li. Kalau English pada dulu, 2 Kings chapter 5 verses 1 to 4. Syuri shibi bojo meni, syuri shibi bojo meni mandi. Mimi tu kita apa? Yang nak ya tu, boji tu pi. Jauh muka. 修理比的抽度阿片昂亚多阿困过，查拉片被容易，抽度的抗阿基多是的皮，多亚对牛拿水的，修理罗的阿罗拉卡可以七多身段，一对拉比嘛潘给多每年掉的，你们一不要产来就看样的，就这么个嘞，这么的看的。 Shemari Yonai Shido, Prophet Tandu, Yamasido, to Prophet D. The Kenai Swedo, Nunabu, Jose Lady Who, Bibi, the Kema Sui. Nimani, Bibi Asian Tandu, when you eat the la and you, Mene, Zagabu, Bien Shabi. She look at Crowing, a candy lay, a bang, a Senate connect. She look at Crowing, candy lay. 半年这3年可能 ，Prophet Elisha 那天对嘞，一对啦牛奶，牛奶水多多，阿咩啊，西家伊，多多嘞，你们阿咩许多修理牛马吧，阿别东娘，但现今都没有顾，没有你，都认真，
အခန်းကြီး23အပိုက်ငယ်9ကိုဒုတိယနောက်ဆုံးပိုင်းနဲ့ဖတ်ပြပါမယ်။သုတ်တန်ကျမ်းအခန်းကြီး23အပိုက်ငယ်9သူသည်စိတ်ထင်သည့်အတိုင်းဖြစ်၏သူသည်စိတ်ထင်သည့်အတိုင်းဖြစ်၏အင်္ဂလိပ်လိုဘယ်လိုပြောလဲ as a man thinks in his heart so he will become စိတ်နှလုံးထဲမှာစဉ်းစားတိုင်းဖြစ်လာမယ်ဟာလေလုယာမစ္စပါရစဉ်းစားနေတယ် as a man thinks in his heart so he will become သူဒီစိတ်ထင်တဲ့အတိုင်းဖြစ်၏ကျွန်တော်ဆိုတဲ့ဘက်ကတော့ Ephesians အခန်းကြီး3အပိုက်ငယ်20အပိုက်ငယ်21ဖြစ်ပါတယ် Ephesians အခန်းကြီး3အပိုက်ငယ်20 21ငါတို့၌ပြုပြင်သောတကုတော်တိုင်းငါတို့တောင်းပန်ကြံစီသမျှထက်အလုံးထူးခြားခြင်းကပြုခြင်းကတတ်နိုင်တော်မူသောဘုရားခင်သည်ယေရှုခရစ်အားဖြင့်အသင်းတော်၌ကဘာအဆက်ဆက်ဘုန်းကြီးတော်မူစေတည်းအာမင်ဒီကကြားစီတဲ့ချက်ကတော့ငါတို့တောင်းပန်ကြံစီသမျှထက်ကျွန်တော်တို့တောင်းပန်ကြံစီသမျှထက်အလုံးထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောဘုရားကျွန်တော်ဖတ်ကြလို့ပါတရှင်တော်ဘုရားခင်စကားတော်များဖြစ်တဲ့တိုင်းကြားတော်ရတဲ့ဘုရားဖျားရှင်သည်အတ္တထံပြန်တဲ့ကောင်းကြီးပေးပါစေ။ကျွန်တော်ချိန်တိုင်းအတွက်ဆုတောင်းပေးအပ်တော်ဖြစ်ပါတယ်ဆုတောင်းကြပါစို့။ဒီတော်ရှင်ဖျားဘရိတ်ကြီးမြတ်ခြင်းကောင်းမြတ်ခြင်းနဲ့သစ္စာဆောင်ခြင်းကိုနေ့ရက်စဉ်တိုင်းခံစားပြီးတော့တွာလာခြင်းရတဲ့ခွင့်ရတဲ့တူသခင်ယေရှုဖျားရဲ့တည်ခြင်းကိုရှင်ပြန်ထောက်လုပ်တဲ့သခင်များနေ့ခရစ်တော်ပြောင်းမိမိကယ်တင်ရှင်ဖြစ်တဲ့တည်ကျွမ်းယုံကြည်တဲ့သူများခရစ်တော်ပြောင်းတဲ့လူထမြောက်တဲ့သခင်များနေ့မှာဒီနေ့မှာယုံကြည်သူများတို့ကဒီပါစုဝေးပြီးတော့ဂေါရှင်ကိုပြောက်ွယ်ကိုယ်ွယ်တဲ့ခွင့်ကိုပြင်ဆင်ပြီးတော့ကြောင့်ယေရှုတော်ကိုချီးမွမ်းကြပါတယ်။ဖခင်ဂေါရှင်တော်ကလည်းတိုင်းတိုင်းပြည်ပြည်ရဲ့ဖျားဖြစ်ပါတယ်။အရှင်တော်ရဲ့ရှင်ဘင်္ဂါတို့ရဲ့ဘင်ဖျားတော်ရဲ့ဖျားဖြစ်တော့ကြောင့်ကိုယ့်ရဲ့နာမတော်ထပ်ဆင့်ချီးမြှောက်ပြီးတော့ကိုယ်ွယ်ကိုပြုကြပါတယ်။ကိုယ့်ရဲ့ကြီးမြတ်တဲ့နာမတော်မြတ်သည်ကဘာဆက်ဆက်ဘုန်းကြီး၍မင်္ဂလာရှိပါစေတော့။ဖခင်ကျွန်တော်တို့ဝင်ချစ်ကလာခြင်းနဲ့တူဒါမျိုးတို့တရားချင်းစာပြည့်စုံစုံကြတဲ့သူတွေမောင်များတော်လည်းခရစ်တော်အဖြစ်သားတော်တက္ကသိုလ်တို့ရှိတိုင်းလက်ခံပြီးတော့စုံလင်စေသောကြောင့်ယေရှုတော်ချီးမွမ်းကြပါရစေ။ဒီနေ့ဘုရားရဲ့နှုတ်ပတ်တရားစာအဖြစ်ဒါမျိုးတောင်ချင်းတဲ့ဝါတလုံးမှာကောင်းကြီးပြီးငါဖြစ်စေတဲ့လက်တွေ့သက်တာမှာသွားလာခြင်းလည်းချင်းတဲ့သူကရောဘုံမှာထင်ရှားတဲ့စဉ်းစားမှုတွေမိမိရဲ့စဉ်းစားမှုကဘယ်များတော့တကူပါတယ်မိမိစဉ်းစားမှုကဘယ်များတော့စွမ်းပကားကြီးဆိုတိမှတ်ခြင်းတဲ့သူမျက်စိမညာတော့နှုတ်ပတ်တော်ယက်တည်ခြင်းတို့အကောင်းဆုံးအမှန်ဆုံးစဉ်းစားစဉ်းနိုင်ဖို့အတွက်ဒီနေ့ဘုရားရဲ့နှုတ်ပတ်တရားစာဖြင့်အသက်တာဒီမှာကောင်းကြီးပြီးတော့ပို့ဆောင်လမ်းပြပါပြီးအကြောင်းအလုံးစုံသောဘုရားအတွက်ခရစ်ယာန်လေးတော်မှာအနန္တဆက်ကပ်တော့စတောင်းကြတဲ့အခါတည်ခြင်းမှရှင်ပြန်ထမ်းတဲ့အသက်ရှင်တော်မူသောအရှင်ယေရှုဘုရားနာမတော်တွေကိုပြီးပြီးယေရှုတော်ပေါင်းချီးမွမ်းခြင်းနဲ့တူဆုတောင်းအနန္တကြပါဘုရားခင်အာမင်ဒီချိန်မှာဆိုရင်ကျွန်တော်ဒီ Brisbane မှာဒါနောက်ဆုံးနှုတ်ကတရားစာဝင်ငါချင်းဖြစ်ပါလိမ့်မယ်။ဘုရားခင်ကျေးဇူးတော်ကြောင့်ဒီ Australia နိုင်ငံကိုကျွန်တော်2006ကနေစပြီးတော့ဆက်ဆက်ပြရောက်လာတာပေါ့လေ။2006တော့ရောက်တော့ကျွန်တော်အလုပ်များသွားကြည့်လို့လာတော့မပြောတတ်ဘူး။ဒါပေမဲ့တိတ်ကြွားတာလည်းဖြစ်နေပါဆိုလို့တိတ်လည်းမပြောဘူး။3ရက်ပဲနေတယ်။အဲ့ဒါလည်းကျွန်တော်စီနီမာရှိရဲ့ဒီဘက်ကတအားစူရောလေဆရာဘာလို့3ရက်နဲ့လာနေတာ။တော့3ရက်နဲ့မလာနဲ့ရိုက်ထုတ်မယ်လို့ပြောတာ။3ရက်နဲ့ဒီမှာ Australia နိုင်ငံလာလေသူဖြစ်နေတာ။3ရက်မှလည်းကျွန်တော်မနာပါဘူးမနေ့မှနေ့လည်းမှညမှညတကောင်ဒီကျန်းစာတွေဆွေးနွေးနေရလား။အဲ့နောက်ပိုင်းကျတော့အချိန်များများယူပါလို့ပြောရတယ်။ပြောင်းပြောင်းစွာအချိန်ရဖို့အတွက်ဒီဖောက်ဆိုရင်ကျွန်တော်အခုတော့ဆောင်တဲ့တန်းထဲမှာ Australia နိုင်ငံမှာကျွန်တော်အကြာဆုံးနေတဲ့အချိန်ဖြစ်ပါတယ်ဒီတော့ကျွန်တော်ထွက်လာတဲ့နေ့နဲ့မြန်မာပြည်မြောက်မဲ့နေ့နဲ့ဆိုရင်ရက်ပေါင်း30တိတိဖြစ်ပါတယ် Australia နိုင်ငံမှာဒီဖောက်ကျွန်တော်နေတာအကြာဆုံးတချို့တော့ရက်30နေတာသူကတော့ဘာလို့ကြာတယ်တော့လည်းမသိဘူးပြောကျွန်တော်ကြာတယ်လို့ပြောတာကျွန်တော်အသိတော်နေရက်ပေါင်း30ခွဲဆိုနေတဲ့ကာလမှမဟုတ်တာဒီမှာတော့အိမ်တော်တောင်းကဘလောက်ခွဲဘလောက်လွမ်းတက်လေတော့မပြောတတ်ဘူးလေနော်အခုတော့ကျွန်တော်အသိတော်ခွက်လာရက်ပေါင်း30ရှိကျွန်တော်မနက်ဖြန်ဆိုရင်မနက်စောစောဒီကနေပြန်ထွက်မယ်ပြန်ထွက်ပြီးတဲ့နောက်မှာကျွန်တော်ဘာကြောင့်မနက်စောပြန်ဆိုရင်စစ်နီမှာမနက်ဖြန်မနက်10:00နာရီကျွန်တော်တရားဟောဖို့စီစဉ်ရှိသေးလို့အပြီးနေ့လည်း2နာရီမှာတနေရာမှာရှိသေးတယ်နောက်ညဘက်ကျရင်လည်းတနေရာမှာရှိသေးတယ်မယံမနာပဲနောက်အင်္ဂါနေ့ကျရင်လည်းနောက်ဆုံးနေ့ပေါ့လေစစ်တီမှာကျွန်တော်
ဒီခါ Australia မှာနောက်ဆုံးနေပဲနေပေါ့ဒါမဲ့အင်္ဂါနေ့မှာမနေ့ဆက်တက်လိုက်မှာတနေရာရှိသေးတယ်နောက်ရပါလည်းတနေရာရှိသေးတယ်နောက်နေ့မနေ့စောစောထွက်ပြီးတော့လေးစိတ်ကိုစောစောသွားဖို့စဉ်းစားတယ်ဘာလို့လေးစိတ်မှာအေးစေးအနားယူမလားပေါ့လေဘာလို့အနားယူဖို့လိုလဲဆိုတော့မြန်မာပြည်ရောက်တာနဲ့ဆက်ပြီးတော့ကျွန်တော်တင်တန်းနေဆက်ပြီးတော့လုပ်အောင်ဖျားကြည့်တော့ဒီနေ့ကျမ်းမာခြင်းတို့ကကျွန်တော်တို့တက်တော်ပို့ဆောင်တယ်ဖျားရှင်နာမှာဘုန်းကြီးပါစေဒီနေရာရောက်ရှိလာကြတာ Brisbane ရောက်တာဒုတိယအချိန်ဒါပေမဲ့အမှတ်ကြီးရောက်တာဒီလိုညီကောင်မတွေလောက်များပြီလို့ကျွန်တော်တိလည်းမသိဘူးဒါပေမဲ့အဲ့အချိန်ကတော့ကျွန်တော်တင်တော့တက်နေတဲ့အန်ဒီတယောက်ပေါ့နော်အဲ့ဒီတော့သူ့သမီးတယောက်ဒီမှာ scale migrant နဲ့အကြောင်းတိန်နဲ့ပေါ့လေဒီမှာသူတို့ PR ရတယ်ဆိုတော့သူတို့ကိုချိန်ပြီးသူတို့ဖေးဆရာရဲ့ဘိုင်းပြသမီးတို့ရှိလာခဲ့ပါအောင်ဆိုတော့ကျွန်တော်ရောက်လာတယ်နောက်သူတို့ရဲ့တင်တော့မိသားဖွဲ့တယ်အဲ့တော့ KCF နဲ့ Kitchen Nutrition Fellowship ဘယ်လိုခေါ်လဲတော့မပြောတော့ Kitchen တိုင်းသားရဲ့မိသားမှာကျွန်တော်နှုတ်ကတော့ဝင်ကားဝင်ရတယ်အဲ့တော့ဒီလိုပဲ၃ညကြီးပဲထင်တယ်အဲ့နဲ့ကျွန်တော်ပြန်သွားခဲ့တာအခုဒုတိယအချိန်မှာတော့ကိုဒီမော်တီတို့တရားဆရာတွေဖိတ်ခေါ်မှုနဲ့ကျွန်တော်ရောက်ရှိလာတယ်ဝမ်းသာတယ်ကျွန်တော်ဒီမှာတော့ဒီကောင်မတွေဒီမှာရှိနေတယ်ကျွန်တော်တို့လည်းစတောင်းပေးတယ်လို့ကြားတယ်တော့ဘုရားခင်ကြီးစွာချီးမွမ်းပါတယ်ဟာလေလုယာဆက်လက်တော့စတောင်းပေးမယ်လည်းယုံကြည်ပြောနေပါတယ်ကျွန်တော်တင်တော်နေနဲ့လည်းဒါတွေကိုကျွန်တော် Facebook မှာတင်တဲ့လူတွေအားလုံးတော့စတောင်းပြီးသားဖြစ်နေပြီဒါကြောင့် Facebook တက်မရိုင်းပုံလေးနေကြရအောင်ဒါမှပေါ်ဆွေးရလူတွေဒါအားပြုံးမှာပဲလို့သိသွားအောင်ပေါ့လေဒီနေ့တော့ဝင်ခါခင်မှာကျွန်တော်မျက်နှာကြီးကြည့်တဲ့အခါမှာဗာပြောစင်ရင်တိုင်းသားမျိုးစုံလာတာတွေ့ရတယ်။ဘာလို့ကျွန်တော်မြန်မာနိုင်ငံမှာမှုတော့ဆောင်တဲ့အခါမှာနေရာတော်တော်များများရောက်ခုတော့။ကြားကြည့်ဆိုတော့မြန်မာနိုင်ငံမှာမြို့နယ်ပေါင်းဘယ်လောက်ဖြစ်စင်အခုဆို320ကျော်သွားပြီ။ကျွန်တော်စမှုတော့ဆောင်တာမြန်မာနိုင်ငံမှာမြို့နယ်ပေါင်းက314မြို့နယ်ပဲရှိတာ။314မြို့နယ်မှာကျွန်တော်မြို့နယ်တဝက်ကျော်ကြီးဆိုတော့ကြောင့်နေပြီးတော့တရားဟောပြီးသွားပြီ။ဒါတခါကြီးဆိုတော့ပဲမြို့နယ်တဝက်ကျော်ကျွန်တော်တရားဟောပြီးပြီ။ကျောင်းမှာတရားဆရာတော့နဲ့Crusade တွေဖိတ်သွားလိုက်တရားဟောလိုက်အဲ့လိုနဲ့ကျွန်တော်သွားလာကြလဲတာတကယ်ကြီးမားတယ်ဘုရားကြီးဆိုတော့ပဲအခုလည်းဒီမှာယုံကြည်တဲ့တွေ့ဆုံမေတ္တာဖွဲ့ရတာအင်မတန်မှကြီးမားတဲ့ကောင်းကြီးတချို့ဆိုရင်မလေးရှားမှာတည်ခဲ့တဲ့သူတွေဒါလည်းဝမ်းသာစရာပဲတချို့ကျတော့ကျွန်တော်ချင်းတော်မာတွေကကျောင်းမျိုးတွေဒါလည်းဟိုတင်လာမိတ်ဆက်တော့လည်းဝမ်းသာတယ်အခါကျွန်တော်တော့ကလည်းမှာမသိဘူးတရားပါတရားဟောစားတရားဘယ်လိုမှမပြီးဘူးလေမပြီးတော့ကျွန်တော်ကတရားမှစလိန်လည်းမပြောအောင်လိန်လည်းမပြောပါဘူးတဲ့မှာအဲ့တော့မမှတ်ပြီးပြီးတော့ဟောဆရာလည်းဘာလို့မမှတ်မိတာလဲအဲ့လိုပြောတာကျွန်တော်ဖြစ်တယ်ဆရာမတူပြီးလာတော့ကျွန်တော်ရှေ့ဆုံးမှထိုင်တာဆိုကျွန်တော်တော့ဆိုးတဲ့တင်းစားဖြစ်ပေါ့တော်ဆိုးတဲ့အင်္ဂလိပ်ဆရာပဲရှေ့ဆုံးထိုင်တဲ့တော့မပတ်ဘူးညီရပြောပါအောင်ဘာဖြစ်လို့ဆရာအဲ့တော့လေကျွန်တော်က2တန်းပဲရှိသေးတာခြာတိတ်လို့ပြောတာဟောခြာတိတ်မရှိတယ်ဒါပေမဲ့အခုချိန်မှာဘာဖြစ်လဲသိလားသူဘေးနားမှာဇနီးတယ်တော့သူကကလေး3ယောက်ချီလာတာကျွန်တော်ဆရာမတူပြီးတွေ့တော့မှကျွန်တော်2တန်းကျောင်းသားလေးပဲရှိတယ်ဒုတိယတန်းကျောင်းသားလေးပဲရှိသေးတာအခုတော့သူကကလေးတော်3ယောက်ရပြီဆိုတော့တပည့်ကြီးတော့1တာတယ်ဘယ်တပည့်ကြီးတော့စိတ်မကောင်းဆရာခင်ဗျားတော်အိုဝါပြီးပြောတယ်တူပဲဖြစ်ပါတယ်တော်အတက်ကြီးသွားပြီးပြောတယ်တူပဲဖြစ်ပါတယ်အပြည့်ဒီနေရာမှာခုလို့ကျွန်တော်နေရာတကာမှာအဲ့လိုအင်ဒီယာဝင်လာတယ်ဥစ္စာပြကြည့်ဆိုတော့နိုင်ငံ30ကျော်လောက်တော့သွားပြီမြန်မာတိုင်းသားရှိတဲ့နေရာတော့အလွတ်မပေးဘူးပေါ့ရောက်ပြီးသွားတော့မြန်မာတိုင်းသားတွေမရှိတဲ့နေရာဆိုလို့ရှိရင်ကျွန်တော်ထင်တယ်ကျွန်တော်မှုတော့ဆောင်တဲ့တက်တန်းမှာနိုင်ငံနိုင်ငံလောက်တော့မြန်မာတိုင်းသားတွေတယောက်မှမရှိဘူးအဲ့နေရာတော့ကျွန်တော်သူတို့ဘာသာပြန်တဲ့ပေါ့အင်္ဂလိပ်လိုကျွန်တော်ဟောတယ်ဘာသာပြန်တဲ့သူတို့တိုင်းသားစကားနဲ့ပြန်ကြတာပေါ့လေသူတို့ native ပဲအဲ့တော့နိုင်ငံပဲရှိတယ်26နိုင်ငံအားလုံးကကျွန်တော်မြန်မာတိုင်းသားတွေကျွန်တော်များတွေ့ရတော့ကျွန်တော်သင်တော်အဖြစ်ဖျားကြည့်ဆိုတော့ကိုရီးယားနိုင်ငံမှာကျွန်တော်သင်တော်စခွင့်ရတယ်ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံအားလုံးတည်တယ်ဗုဒ္ဓဘာသာနိုင်ငံဖြစ်တော့မစ်ရှင်ဗီဇာတက်နေခွဲပဲရတော့ကချင်သင်္ဆာပြောင်းကျွန်တော်ဖြုတ်လိုက်ရတယ်သူ့နာမည်ဆရာစွန်ဝါလာလို့ခေါ်တာနောက်ပိုင်းကျတော့မစ်ရှင်ဗီဇာမရှိတော့တာနဲ့ overstay တော့မနေခိုင်းကိုပြန်ပြီးတော့ကိုမစ်ရှင်တွေကိုပြန်ပြီးတော့ယူသိမ်းတယ်တော့ဂျပန်နိုင်ငံမှာကျွန်တော်ကိုယ်တိုင်တစ်နှစ်ဗီဇာရတဲ့ကြောင့်မစ်ရှင်ဗီဇာကြောင့်ဂျပန်နိုင်ငံမှာတစ်နှစ်သွားတော့တာနာပြူးတယ်အဲ့လိုကျွန်တော်တော်တော်များစွာနေရာဒေသတော်တော်များများကျွန်တော်တရားဟောလို့ပြောဖြစ်တယ်အဲ့ချိန်မှာကျွန်တော်လူတွေနဲ့ပေါင်းသင်းဆက်ဆံအင်မတန်မှကြီးမားတဲ့ပေါင်းကြီးမိလာပဲအခုလည်း Brisbane ရောက်တဲ့ခါမှာလည်းတိုင်းသားပေါင်းစင်တွေ့ရတယ်ခိုင်မှန်းတာကျွန်တော်ဒီတစ်ခေါက်ရောက်လာတဲ့ခါမှာ Sydney မှာတော့ညအိပ်ပါတယ်ညအိပ်တော့ဘယ်နှမဝင်ကဆိုရင် KCF လို့ခေါ်တဲ့ Kitchen Nutrition Fellowship ဝင်က online ကအားလုံး kitchen ကြီးပဲရှာပါကျွန်တော်ခေါင်းမောင်းဖို့တွေကရခိုင်ကနေပြောင်းလဲတဲ့တရားဝင်ပါလားရခိုင်ဘုရားကကျွန်တော်အိမ်ရှင်ပေါ့
Asian. I tell you, you can't get out. Tell you, I don't know. And Nanya, I'll be a bit more or less Lucian. Put go, young and poor. Yarin did not be able to get better listen, but to be dying hard. But to be million to be pit, but to be what, but to be million. I want to walk out and be by the name of through Paka here or back homeland, but to be a general Peter Pit, to run at the lonely when you know what she did, then away, but Johnson, when I buy ABCF and pay or see a Canadian paid off, and general Yahoe, to my body, little Madrum, but to church my horror, yet the general. Photography ma diala hor lu jare sia Rupert Pound ပေါ့နော်သူရဲ့ဗာလေ Grace and Peace exchange မှာကျွန်တော်ဝင်တာအဲ့ပြန်ကျွန်တော် Sydney ကိုပြန်လာတယ် ASON conference တက်ဖို့အတွက်ပြန်လာပြီးတော့မှကျွန်တော်9ည ASON conference မှာပါတယ်ပါပြီးတော့ကျွန်တော် Sydney နေ့မှာဘယ်ရောက်တော့ဆိုရင်Melbourne ရောက်သွားတယ်အဲ့တော့ Melbourne ရောက်တော့လည်းဘယ်တိုင်းသားမှာဆိုရင်မတူပီတိုင်းသားတွေမှာပဲဖြစ်အားလုံးကမတူပီထဲမှာဟိုဘာခေါ်လဲဖတ်တာရှိရဲ့မတူဝါတတ်ဝမတူစားမတူမျိုးပွားလူတွေဒါပေမဲ့အဲ့ဒီဘန်ဘုံကြတော့ဘယ်ကလူတွေလဲဆိုရင်မတူပြီးတဲ့နေ့ရဲ့ချန်ပီယံကလူတွေဖြစ်ချန်ပီယံတော့ဘာမှတော့လှမ်းပန်းလို့ခေါ်တယ်မတူပြီးကလူတွေတီးလိမ့်မယ်ထင်တယ်မတူပြီးမြောက်ခင်အဲ့နေရာတဲ့ကျွန်တော်ကိုယ်တိုင်ဘာလဲအိန္ဒိယဟောင်းတာခဏရောက်ခဲ့နေနေရာတွေဖြစ်လာအဲ့နေရာတွေမှာဝေခါတယ်နောက်အဲ့ဒါဘာလဲမဲလ်ဘုန်းရဲ့အရှိဘက်ပေါ့နော် Ringwood တို့ Brighton တို့နောက်တော့ Borough Park တို့ခေါ်တဲ့ super ပြမှာတော့ဝေခါတယ်အဲ့ဒီနောက်တစ်ပတ်ကျတော့ဘယ်သွားဆိုမဲလ်တောင်းဆိုတဲ့မဲဘုံရဲ့အနောက်ဘက်ကိုသွားတယ်မဲဘုံယူကျော်ပြီးတော့နောက်ဘက်အဲ့မှာမဲလ်တောင်းလို့ခေါ်တယ်မဲလ်တောင်းကျလည်းဘယ်တိုင်းသားဆိုအဲ့လိုပဲခုနချမ်းပြဲရွာသားတွေပဲဖြစ်ပြန်အဲ့ဒါတော့အဲ့ဒါပြီးတဲ့ဒီရောက်လာဒီရောက်တော့စိတ်ထဲမှာဒါကြည့်လို့ရတဲ့အချက်ကပါစေတိုင်းသားပေါင်းစုံနဲ့တွေ့ရမှာဖြစ်ပါဟာလေလုယာကျွန်တော်ကလူမျိုးပေါင်းစုံတော့ဝင်ခါတော့လူမျိုးတွေရဲ့စင်မာတွေအားလုံးသိတယ်ကျွန်တော်ဒီထဲမှာရှိတဲ့ဒီကောင်မတွေကျွန်တော်မျက်နှာကြည့်တဲ့တိုင်းသားစုံတွေဖြစ်တယ်လို့သိတော့ကျွန်တော်ပြောတဲ့တရားစကားကိုဘယ်တော့ထိနားလည်လားနားမလည်လားဆိုပြီးတော့ကျွန်တော်အမြဲတမ်းစံဝဲစစ်တက်တယ်အခုစံဝဲစစ်ဖို့တဲ့အဖြစ်ပြန်ပြောပါတယ်ကျွန်တော်ဒီမိသားကြည့်တဲ့အခါအမျိုးသမီးအင်အားဟာမနေဘူးဗျအမျိုးအင်အားမနေဘူးကျွန်တော်ရန်ကုန်မှာဗမာပြည်မှုတော်ဆောင်တော့လေကျွန်တော်တင်ထားလို့လေအမျိုးသမီးဟာအများကြီးလာတယ်ညာလို့ပေါ့စတောင်းစီဝေးဆိုလဲအမျိုးသမီးအများဆုံးကျွန်တော်သိဆရာနေတဲ့ဗိတ်သိရတဲ့အခါမှာကလေးမျိုးကိုကျွန်တော်ပိုစတင်ချွေခိုင်းတာကလေးမျိုးမှာဝေကကလေးမျိုးကရောက်လို့တည်းတချမ်းကချင်းနေတချမ်းကကျွန်တော်တို့ဗမာတွေဖြစ်တာဗမာဝေကမဲ့ဒူလူရဲဆိုတဲ့ကလေးမျိုးမှာသိဆရာသွားလို့သိဆရာလောက်တာလို့အသိလို့စာပြတာဖြစ်ပြီမဲ့အသိလို့လူကြီးဥက္ကဋ္ဌတယောက်ကလို့ကျွန်တော်တို့ကအမျိုးသမီးတွေဖြစ်တာအဲ့ဒါကျွန်တော်ပေါင်းချင်ရှိတဲ့တကယ်ချင်းသိဆရာတွေကဘာပြောလဲအဲ့စားငါမြင်မင်းကတဲဥဆရာမဟုတ်ဘူးလေဟဲ့ငါတဲဥဆရာလို့တော့တဲဥဆရာပေါ့မဟုတ်တယ်မင်းကတဲဥဆရာကိုလည်းမင်းတဲတော့အမျိုးကြီးများတော့မင်းကမိမဲဆော့ဥဖြစ်တကယ်ကြီးအစားတယ်ဘွားရောက်လာအမျိုးကြီးတွေပဲချက်တက်တာကြောင့်အမျိုးကြီးအင်အားတို့ကအသေးတော်ပဲဖြစ်ဘုရားခင်နိုင်ငံတော်ဖြစ်ဒါဥစားဟောလေအရေးပါတဲ့ခဏနေတာဒါခုလည်းကျွန်တော်ပြောခဲ့တဲ့အတိုင်းကျန်တာတင်တဲ့ဘယ်လိုများဆုံးလဲအမျိုးသမီးစတောင်းဆူရဆိုတော့ဘယ်လိုများဆုံးလဲအမျိုးသမီးအစာရှောင်မဆိုတော့ဘယ်လိုများဆုံးလဲအမျိုးသမီးပုံမှန်တင်းတော့စီဝတ်တက်မဆိုဘယ်လိုများဆုံးလဲအမျိုးသမီးကောင်းဘုံရောက်နေလဲအမျိုးသမီးအဲ့ဒါကြတော့ဘုရားသားဖြစ်ပါတယ်ယေရှုခရစ်နဲ့ယောက်ျားမရှိမိန်းမမရှိလို့ပြောတာတခါမှာအတင်းသားတယောက်ကသူ့ရဲ့ youth pastor ပေါ့လူပြိုကြီးအဲ့ဒါ youth pastor ကြီးလာပြီးတော့သူကတတိစားရတယ်ဆိုရင်လာကြောရတာသူကကြီးစားရတယ်ပေါ့လူငယ်ကလာကြောရယူချက်ပါစေသူ့ရဲ့ဆရာလူပြိုသင်းအုပ်ဆရာကြီးပေါ့လေ youth pastor လူငယ်အဖွဲ့ရဲ့သင်းအုပ်ဆရာကြီးစားရပါလိမ့်ရောက်အိမ်တော်ပြုတဲ့စိတ်လေးပေါအောင်ဆိုတော့ဘာပြောလဲဆရာကျွန်တော်ကြီးစားရသင်းအုပ်ဆရာဟာမင်းကကြီးစားရဘာနဲ့ပါဆိုင်လို့ပုံဆရာဒီရှင်မဆရာကျန်းစာပြောတယ်မလားယောက်ျားဒီတယောက်တည်းမနေစကားဒီငါသိတယ်မင်းသူပြောနေယောက်ျားတယောက်တည်းနေလို့မရဘူးပေါ့ဆရာဘာလို့ခရက်တီအိမ်တော်မကြဘဲနဲ့ဘာကြောင့်ခရက်တီလူမျိုးလောက်ရတာလဲဟဲ့မင်းမသိဘူးငါတို့လူမျိုးစိုးစကားမင်းမကြောက်ဘူးလားဘာလဲဆရာမရှိလဲမကောင်းရှိလဲမကောင်းအဲ့ဒါကွာဒါမိမဆိုတာမရှိရင်လဲမကောင်းရှိရင်လဲမကောင်းအဲ့ဒါပြောတာနော်ကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်ပြောပြီးအဲ့ဒါနဲ့ဆရာတဲ့သူကလူရသူ
都也有巴斯达哦，都也是要到一老家子就伊拉家子，现在你看嘛嘞，这路嘞一老现在都开始伊拉的不考虑地了，地嘞，那等于你考虑好了 ，my love， 好了，俺还吃饱，那么嘛嘞 ，honey， 那就考虑，那不咯 ，darling， 那就考虑，现在地球那就不考虑地了，你不考虑别留三年的生活了 ，my angel， 现在不打把这种鸡巴的。ဘုရားဘာသာသိဘုရားဘာသာဗမာတွေပြောတယ်ဘုရားဘာသာဗမာတွေတော့သူတို့ရဲ့ရည်ဆောင်နတ်မိမယ်လို့ခေါ်တာနတ်မိမယ်ဆိုအင်္ဂလိပ်ပြန်ပါလေအင်ဂျယ်ပဲဖြစ်တာအဲ့ဒါသိစရာဒီမှာပြောချင်တာဒီလိုမျိုးဆရာရဲ့တဲ့မပြောကောင်းပြောကောင်းပေါ့လေကျွန်တော်ရဲ့ရည်စားလာတယ်ကျွန်တော်အိမ်တော်မကြခင်ကျွန်တော်အိမ်တော်မကြခင်အရင်ဆုံးကောင်းရင်ပေါ်ရောက်သွားဆိုကျွန်တော်ဘလိုနေရဟာဝါသာမင်းတို့တိုင်းကောင်းတယ်မှာတပါရောက်သွားတယ်တတ်မှတ်လိုက်အဲ့လိုပြောတာတော့စိတ်အားတော့ပါမယ်ကောင်းတယ်မှာရောက်သွားတယ်တော့ဆိုရင်ညီကြီးပေါ်မှာရှိတဲ့အမျိုးမျိုးအစု a group of women တော့ပြောတာအမျိုးမျိုးအုပ်စုစုရောက်သွားရင်ဘယ်လိုပြောရမလဲဆရာဟာဒါလည်းလွယ်လွယ်ပြီကောင်းကင်ဘိုးကြီးရောက်သွားတယ်ပြောရအောင် a host of angels ပြောရအောင်အဲ့တော့စိတ်ချတာတော့ဆိုရင်ဆရာညီကြီးပေါ်မှာရှိရှိသမျှမိန်းမတွေအားလုံးကောင်းကင်ဘိုးရောက်သွားဘာပြောအောင်တော့စဉ်းစားဘာပြောတယ်ညီကြီးပေါ်၌ငြိမ်သက်ခြင်းရှိစေသည်အချို့တော့ပေါင်းတယ်လို့ရဲတော့ပေါင်းတယ်လို့မေးပါလောကမှာရှိတဲ့မိန်းမတွေအားလုံးကောင်းပေါ်ရောက်သွားဘာဖြစ်လဲညီကြီးပေါ်၌ငြိမ်သက်ခြင်းရှိစေသည်အဲ့တော့သူတို့တော့ဘယ်တော့ဆက်သွားရအောင်အဲ့လိုဆိုရပြီဒီမှာတဝက်ကျော်တော့ဘောပေါင်းပြီအဲ့တော့ဒီနေ့ကျွန်တော်ဝင်ခချင်တဲ့အကြောင်းအရာဘာလဲဆိုလို့ရှိရင်ထင်မှတ်ချက်ဆိုမှာThe power of thinking ကျွန်တော်ရဲ့စဉ်းစားနေတဲ့ဆွမ်းမကတအားအရေးကြီးတယ်ကျွန်တော်စဉ်းစားနေရတယ်ကျွန်တော်ဘဝတစ်ခါဖွံ့ပိုးနေတယ်ကျွန်တော်စဉ်းစားမှုတွေအားလုံးကျွန်တော်ရဲ့လာမယ့်အနာဂတ်ယူပါရုံနဲ့မိသားစုတွေမိသားစုရဲ့ပန်းတိုင်တွေအတင်းလို့ဆိုအတင်းလို့ရဲ့ယူပါရုံအတင်းလို့ရဲ့မနိုင်တွေအင်မတန်မှဖွံ့ပိုးတဲ့အရာဆိုသိစေချင်ကျွန်တော်ထင်မှချင်းစေကျွန်တော် thinking ကျွန်တော်စဉ်းစားမှုအင်မတန်မှအရေးကြီးတာကျွန်တော်တုတ်တန်ဆရာဖြစ်တဲ့ရှော်လောဘာပြောလဲခရစ်တော်တုတ်တန်ကျမ်းခိုင်းတဲ့7ပိုင်းရဲ့ခရစ်မှာဖတ်ခဲ့တယ်သူဘာပြောလဲသူဒီစိတ်ထင်တဲ့အတိုင်းဖြစ်လာတယ်ဘုရားရှင်ကဘုန်းကြီးပါစေ as a man thinks in his heart so he will become လူကနှလုံးသားထဲမှာစဉ်းစားတွေးခေါ်တိုင်းဖြစ်လာတယ်လို့ပြောတာဆိုကျွန်တော်ဘာတွေတွေးနေလဲဒီနေ့စဉ်းစားစီတယ်ကျွန်တော်တွေးတဲ့ဟာကမိမိမမတွေးတာလားနေနေကြကြနဲ့နှုံချသွားတွေးတာဒါပဲစဉ်းစားဖို့လို့ခါကျွန်တော်ရဲ့တွေးတဲ့အခါကျရင်အင်မတန်မှတိမ်နေတဲ့တွေးနေလားအမေလားကျွန်တော်တို့ကလည်းဘာတွေပြောတတ်လဲမဖြစ်နိုင်ဘူးမလုပ်နိုင်ဘူးမတတ်နိုင်ဘူးဆိုရင် negative thoughts အနောလကလာစားနဲ့အတွေးတွေလည်းနေတာရှိနေတာကျွန်တော်ကဘာပြောလဲသူဒီစိတ်ထင်တဲ့အတိုင်းဖြစ်လာတယ်အင်္ဂလိပ်မှာကျွန်တော်ပြောခဲ့တယ်လူဒီနှလုံးသားထဲမှာစဉ်းစားတဲ့အတိုင်းဖြစ်လာတယ်ဒီကျွန်တော်စဉ်းစားမှုတွေကကျွန်တော်ဘောတာလွှမ်းမိုးလာတယ်ကျွန်တော်စဉ်းစားမှုတွေအားလုံးကျွန်တော်တော်လွှမ်းချင်တာဒီရှောင်းလို့ဆိုကျွန်တော်အားလုံးသိတဲ့အတိုင်းကမ္ဘာမြေကြီးပေါ်မှာပညာအရာမှာအကြီးမားဆုံးပုဂ္ဂိုလ်ဖြစ်တယ်ရှောင်းတော့ဖခင်ဒါဝိဒ်မရှိတော့နောက်ပိုင်းဣသရေလနန်းတော်ရတဲ့သူကြောင့်ဖြစ်ပါတယ်ဣသရေလနန်းလည်းရပြီးတော့ဘာလုပ်လဲရာဇဝင်ကျုပ်ဒုတိယစာဆောင်လို့ခေါ်တဲ့ Second Chronicle Chapter 1မှာပတ်ကြည့်600ခန်းကြီးတစ်ပေါ်မှာလို့ဆိုအဲ့ဘာလို့ဆိုရင်ကိပောင်ရုပ်စအလိုမြင့်နာဆောင်ကနေအောင်သွားတယ်ရှင်မင်းနဲ့ဘုရားကတို့ချီတော့ဂျေစုတင်တဲ့အနေနဲ့ရစ်တထောင်အကောင်တထောင်လို့နေတာမဟုတ်အဲ့ဒါဘီရှုအကြီးပူဇော်တယ်လို့ပြောပါတယ်ဂျေစုတင်တဲ့နေပူဇော်တာအဲ့ဒီမှာရစ်တထောင်ဆိုတာနေတာမဟုတ်နွားတယ်အင်မတန်မှကောင်းပြီညုတ်ပြီဆိုတဲ့အရာတွေပူဇော်တာကျွန်တော်တို့တဲ့ဒီတိုင်းနဲ့ပတ်သက်တဲ့ယူပါအောင်ရှိတဲ့ဆရာတွေကပြောဆိုရင်ရှော့မပူဇော်တဲ့ရစ်ဟာဒီခေတ်နဲ့ဆိုရင်အမေရိကန်ဒေါ်လာတန်းချီလို့ပြောပါတယ်ရရှင်နာမှာဘုံကြီးပါစေဒီလိုပြီးတာတော့ဘယ်လောက်ရှိလဲတော့မပြောတတ်ရှော့ပြီးတာတော့ကြောက်ထဲပြီးတာတော့ဖျားကိုဂျေစုတင်ဝါကြီးလို့ဂျေစုတင်ဝါကြီးလို့ဒါဆိုအဲ့လိုပြောရင်ထပ်ပြီးကောင်းလားမသိဘူးမကောက်တော့ဘာတခါပဲကောက်ပါဒီနေ့တော့အချောမရစ်ထောင်ပူဇော်ပြီးတော့အဲ့
တဲ့ညမှာသူအိတ်တယ်လို့ပြောပါအိတ်တဲ့ခါမှာဘုရားခင်ကသူ့အိမ်မက်တဲ့လားစကားပြောတယ်ဘာပြောလဲလားရှောလမုန်မင်းကိုငါပေးရမယ်စုကိုတောင်းအဲ့လိုပြောလားတော့ဇနီးတဲ့ဘုရားခင်ကျမယောက်ျားဒီထက်နှစ်ဆသောလားစာပေးပါဘာဖြစ်လဲမသိအဲ့ဒါရှောလမုန်တောင်းလို့သိလားအိမ်မက်ထဲနေပဲနော်ဘုရားခင်ကိုတို့ရဲ့လူမျိုးတော်ဣသရေလလူမျိုးအာဗြဟံရဲ့အမျိုးတော်သမုတ်ပြသဲလုံးနဲ့ညာအပြားဝန်းကြီးတဲ့ကိုတို့ရဲ့လူမျိုးတော်ဣသရေလလူမျိုးကိုကျွန်တော်ထိမ့်သိမ်းကာကွယ်စောင့်ရှောက်ကျွေးမွေးနိုင်ပါမည်အကြောင်းကျွန်တော်မှာလိုအပ်တဲ့ပညာကိုပေးပါလို့ဆုတောင်းတယ်။ဟာလေလုယာ။လိုတာပဲတောင်းတာကွာ။ပညာပဲပေးပါ။အဖျားပြကြည်တတ်တယ်လို့ကျမ်းစာပြော။ရှောလမုန်တော့ကြည်တတ်တယ်လို့ပြောတာ။အဲ့တော့ဘုရားခင်ကပြောတယ်ရှောလမုန်မင်းအသက်ရှင်ဖို့လည်းမတောင်းဘူး။ဒါဆိုလို့လားလူတွေကဘာပဲရှိကြတယ်လား။အသက်ရှင်ခြင်းမွေးနေ့ဆိုရင်Happy long life လို့ဆိုပြီးဒါသဘောချတယ်တင်နော်အခုရောင်မလို့ဖြစ်တယ် Happy birthday to you Happy ဟုတ်ပါဘူး May God bless you all happy တကယ်ပဲဆိုရတယ် Happy long life to you အသက်ရှင်ခြင်းမကြည့်လို့ Oh my God ဆိုရတယ်အခုရောင်မဒီမှာတော့ဘယ်တိုင်းဆိုလဲနေအသက်ရှင်ကျပြားကရှောင်းလို့ပါပြောတယ်မင်းအသက်ရှင်လို့လည်းမတောင်းရန်သူတွေကိုအောင်မြင်ဖို့တဲ့ရန်သူအသက်လည်းမတောင်းရန်သူတွေကရှင်မင်းတယောက်ဖြစ်တဲ့ကြောင့်သူ့လာတိုက်တော့မယ်လေသိရမလားဒါပေမဲ့ရန်သူတွေအသက်လည်းမတောင်းဥစ္စာစည်းစိမ်လည်းမတောင်းငါရဲ့လူမျိုးတော်သမုတ်တရားတဲလုံးများများပြတဲ့ဣသရေလလူမျိုးကိုထိမ့်သိမ်းကာကွယ်စောင့်ရှောက်ကျွေးမွေးဖို့အတွက်လိုအပ်တဲ့ပညာကောင်းတဲ့ကြောင့်မင်းတို့သာပညာပေးတယ်ကျွန်တော်ဖျားရှင်တော်ဘုန်းကြီးပါစေအာမင်ဘလို့ပေးလဲသူ့ရဲ့နောက်မှာပဲဖြစ်ဖြစ်သူ့ရဲ့ရှေ့မှာပဲဖြစ်ဖြစ်သူ့လောက်ကြီးရဲ့ပညာပြောင်းမှမရှိဘူး။ရှောင်းမပညာရှင်မှာပညာကြီးမားတဲ့သူပါသူ့ရဲ့နောက်မှာပဲဖြစ်ဖြစ်သူ့ရဲ့ရှေ့မှာပဲဖြစ်ဖြစ်သူ့လောက်ပညာကြီးသူမရှိဘူး။အရှင်ယေရှုပြတ်ပါလွယ်လို့ဖျားခင်သားတော်လွယ်လို့အဲ့တော့လေဖျားခင်သူတောင်းတဲ့ပညာပေးဦးနာမကဘာပေးလဲမတောင်းတဲ့ခါလည်းပေးတယ်လို့ပြောပါတယ်ဟာလေလုယာသူတောင်းတာမှန်တောင်းတာလည်းရတယ်မတောင်းတာလည်းရပါတယ်သူတောင်းတာမှန်တောင်းတာလည်းမရအောင်မတောင်းတာလည်းမရဘယ်လိုလုပ်ကြအောင်လဲမသိရှောင်းမသူတောင်းတာမှန်တဲ့ကြောင့်တောင်းတဲ့ခါလည်းရတယ်ပညာလည်းရတယ်မတောင်းတဲ့ဘာဖြစ်လဲခုနစီစီဥစားတယ်အတ္တရှိတယ်ကျန်နေရတာအားလို့သူရအဲ့တော့ကျွန်တော်ပြောချင်တာခုနပုဒ်က23ဘုဆက်တာသိလားဘလူရေးတာသိလားရှောလမုန်ရေးတာသူပါပြောတယ်သူဒီစိတ်တွေတိုင်းဖြစ်လာတယ်စိတ်ထဲမှာစဉ်းစားတဲ့အတိုင်းဖြစ်လာတယ်စိတ်ထဲမှာတွေးချင်အားထားတယ်ဖြစ်လာတယ်ဒီကျွန်တော်ဘာတွေတွေးလဲမသိဘူးကြောက်ချင်းစီမိသားစုလိုက်မိဂါယအတင်းတော်လိုက်ဘာတွေတွေးလဲမသိဖျားခင်လိုက်ဘာတွေတွေးလို့ရတယ်ဘာတွေစဉ်းစားအဲ့ဒါကိုကျွန်တော် vision ယူပါရော go ပန်းတိုင်လို့ခေါ်ရတယ်ကဲရှောင်းမကြောက်စဉ်းစားမယ်ကျွန်တော်သူ့သဘောကျတာအိမ်မထဲမှာစုတောင်းတော့မှန်အောင်တောင်းနိုင်တယ်သူဖြစ်တယ်ဘုရားရှင်တော်ဘာဘုံကြီးပါသေးကျွန်တော်တို့အိမ်မထဲတောင်းဘာတောင်းလဲတော့မပြောတတ်အပြင်မှာတောင်းတော့လွဲနေလို့ဖြစ်ပါတယ်အိမ်မက်မှာတောင်းလို့ဘာလဲတောင်းကြလဲတော့ပြောတတ်အပြင်အသက်ရှင်လို့ရှင်တန်လို့ကြောင့်စုတောင်းတာတလောရဲပဲတောင်းတယ်ဒါကြောင့်ယာကောပါပြောတယ်တို့ဒီတလောရဲတောင်းလို့ကြောင့်မရဘူးလို့ပြောတာတလွဲတောင်းလို့မရတာဒါပေမဲ့ရှောင်းမတော့မှန်တာပဲတောင်းတယ်လိုအပ်တာပဲတောင်းတယ်လူမျိုးတော်ကိုကျွေးမွေးကာကွယ်စောင့်ရှောက်ထိန်းသိမ်းနိုင်ဖို့အတွက်လိုအပ်တဲ့ပညာပဲတောင်းကြောင်းဘုရားခင်ပညာလည်းပေးတယ်မတောင်းတဲ့ရအောင်လို့ရှောင်းတော့ဘုရားခင်တောင်းတော့ကောင်းကြီးပေးပါတယ်အဲ့ဘုရားခင်ကျွန်တော်ရဲ့ဘုရားဖြစ်ပါတယ်ဟာလေလုယာကျွန်တော်ကောင်းကြီးပေးဖို့စနေရှိတဲ့ဘုရားပါအဲ့တော့သူကနေဘာပြောလဲခုနကကျွန်တော်ပြောတယ်ဒီလောကမှာပညာအကြီးမားဆုံးရှောင်းတော့ကသူဒီစိတ်ထင်တဲ့အတိုင်းဖြစ်လာတယ်ကျွန်တော်စဉ်းစားတဲ့အတိုင်းဖြစ်လာတယ်ဒီဖြစ်တဲ့ကတော့ကျမ်းစာတွေကဖြစ်တဲ့ခုနဲ့ကျွန်တော်စဉ်းစားပါမယ်ပထမဖြစ်တဲ့အာဗြဟံဘွားတက်တာဖြစ်ပါတယ်အာဗြဟံတက်တာနဲ့ပြောဒုတိယဖြစ်တဲ့ပါလဲခုနကကျွန်တော်second king ဆက်ဖတ်ခဲ့တယ်400လို့ခေါ်တယ်မြန်မာလိုမှာတမန်အောင်ဆိုလို့ဆိုတော့ခိုင်းကားမှာဖတ်ခဲ့တဲ့ရှူရီလူဘိုဂျုတ်နေမရဲ့ဇနီးမယားထမှာကြုံခန်းတဲ့ Israel မျိုးငယ် Israel မိမငယ်လေးအဲ့အကြောင်းနဲ့နှစ်ခုနဲ့ကျွန်တော်ဒီအကြောင်းစဉ်းစားစေချင်တာ The power of thinking ဘလောက်ကြီးမားလဲစဉ်းစားစင်ကြင်ခြင်းရဲ့စွမ်းမကဘလောက်ကြီးလဲကျွန်တော်ယုံကြည်လို့ဘာဖြစ်စေ
ကြီးမားတဲ့ဖျားပေါ်ရက်ကြည့်လို့ကြီးမားစဉ်းစားစေတယ်ကြီးမားတောင်းစေချင်တာကြီးမားလုပ်စေချင်တာဟာလေလုယာကျွန်တော်တဲ့တော့အများနဲ့ပါပြောတယ် to do စတာ to think big ကြီးမားစဉ်းစားရ to ask big ကြီးမားတောင်း to do big ကြီးမားလုပ်ရတော့ဆို impact 30 20ကလို့ပြောတာခုနကကျွန်တော်ကြားစားပါခဲ့ပြီဘာပြောလဲငါတို့ပြုပြင်တော်တကူတော်တိုင်းနဲ့ငါတို့တောင်းပန်ကြံစီသမျှထက်အလွန်ထူးခြားစွာပြုဖို့တတ်နိုင်တဲ့ဘုရားဟာလေလုယာဘုရားကဘာတတ်နိုင်လဲကျွန်တော်တောင်းတာကြံစီတာထက်အလွန်ထူးခြားစွာပြုနိုင်တဲ့ဘုရားသူကျွန်တော်ကြံစီမှုတွေမှာကြီးမားဘုရားနိုင်ငံတော်အတွက်ဘုရားဘုန်းတော်အတွက်ဘုရားခင်တည်ဆောက်တဲ့အသစ်တော်အတွက်ကြီးမားကြံစီစေချင်တာအသစ်တော်ဘုရားနိုင်ငံတော်ဘုရားဘုန်းတော်တည်ဆောက်တဲ့ကြီးမားတွေးဆစေချင်တာအာဗြဟံကြောင့်ကြည့်ခုနခေပြောတာခန်းကြီး7အပိုက်နဲ့19အပိုက်နဲ့19မှာကျွန်တော်ဖတ်ခဲ့တယ်။ဘာတွေ့ရလဲ။ဘုရားခင်ရဲ့အာဗြဟံဆောင်ဝတ်စစ်တဲ့အခါစစ်ကြောတဲ့အခါတွေ့ယုံကြည်ရစစ်ကြောတဲ့အခါအဲ့ဒီဖြစ်ပြတဲ့တွေ့ကြုံကတော့ကပောက်ရခိုင်20နှစ်မှာအသေးစိတ်ပေါ်ပြတာ။ကပောက်ရခိုင်20နှစ်မှာအသေးစိတ်ပေါ်ပြတာ။ဘုရားခင်အာဗြဟံမင်းအလုံးချစ်တဲ့သားမင်းနဲ့ကြောက်ကြီးတော့ပါယူသွားမော်ရီမျိုးသွားတော့ရခီးသွားပါတယ်ကပောက်20နှစ်ရငါပြက်လက်တော့မော်ရီပြောင်းငါပြက်လက်တော့တောင်းမှာသူ့မိရှုရေးပူပြီးပူစော်ပါလို့ပြောတာအဘရနာကန်ကြီးစတဲ့ပေါပေးဆိုလည်းပေးဖို့စတဲ့ပဲ why မမေးဘူးဘာကြောင့်ပေးရမှာလဲကိုတော့မမေးဘူးတရားတောင်းတာမှန်ပေးဖို့စတဲ့ပဲအဲ့ဒါသူ့ငယ်သားမြောက်ခေါ်ပြီးဣဆက်လည်းပါပြီးတော့သူ့နေနေရသွားတာကပောက်ချခိုင်း30နှစ်မှတ်တမ်းရ3ရက်ကြီးကြတယ်ပြောပါတယ်အခီးသွားတယ်မော်ရီဘီရောက်ပြီဖျားရင်ပြတဲ့တောင်တွေ့လိုက်ပြီတွေ့တော့အဲ့တောင်ကြီးမှာမလုပ်ခဲ့တဲ့လားငယ်သားမြောက်ထားခဲ့ငါတို့တောင်မတက်မြငါတို့သားဖားနေတာကိုယ်ွယ်ချင်းပြုပြီးပြန်လာမယ်လို့ပြောတယ်အဲ့တော့ခုနခေပြခိုင်းစစ်တဲ့မှာပြောတယ်ဖျားခင်ကတဲ့အာဗြဟံကိုဆောင်ဝဲစစ်တဲ့ကစုံစမ်းတဲ့ခါဣဇက်ကိုရစ်တဲ့မတင်မိစားဖြစ်တယ်ပြောပါအဲ့တော့ဒီကမှာသူပါစိတ်ချပြီးသားသူစိတ်ထဲမှာဘာအောင်မေ့ဆွဲလန်းပြီးသားလဲသိလားရစ်လေဘောတင်လိုက်ရတော့လေထိုသားကိုသေခြင်းကနေပြန်လဲရှင်ပြန်ထရောက်ပြီးတော့သူ့ကိုပြန်ပေးတယ်လို့စိတ်ချပြီးသားဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီမှာလူရဲ့တပန်းတမိုင်းကြောင့်ကျွန်တော်နည်းနည်းပြောချင်တယ်ကပောက်ချက်ခိုင်းတဲ့စနစ်အာဗြဟံကဣဇက်ကိုရစ်လေဘောတင်လိုက်တဲ့ချိန်က BC 2000ပေါင်ဝန်းကျင်လောက်ဖြစ်ပါတယ်ခရစ်တော်မတိုင်ခင် before Christ ခရစ်တော်မတိုင်ခင်နှစ်ပေါင်း2000နီးပါးလောက်ဖြစ်ပါတယ်ဒေါက်တာ C.I. Scofield ကဘာပြောလဲဆိုရင်လူဖန်ဆင်းတာ BC 4000ပေါင်ဝန်းကျင်ဖြစ်တယ်ပေါ့ဆို BC 4000ပဲထားလိုက်အာဗြဟံအသက်ရှင်တဲ့အခါ BC 2000ဆိုလူပမိုင်းရဲ့တက်နှစ်ပေါင်း2000ပဲရှိသေးတယ်အဲ့နှစ်ပေါင်း2000ကာလအတွင်းမှာရေကြီးပေါ်မှာဖြစ်ဖြစ်ကျန်းစာမှာပဲဖြစ်ဖြစ်အဘယ်ဒီသောလူတွေမှပြန်လဲထပ်တော့တစ်ခါမှမရှိသေးဘူးချက်တော်ညီပေါ်မှာတစ်ခါမှမရှိသေးဘူးအဲအာဗြဟံစိတ်ချပြီးသားထားမြောက်မယ်လို့စိတ်ချပြီးသားစဉ်းစားပြီးသားဖြစ်မဖြစ်တော့ရာတို့ကိုဖြစ်တော့ရာကဲ့သို့ပါတာဟာလေလုယာလူတွေထပ်တော့တစ်ခါမှမရှိသေးဘူးဒါကြောင့်အမ်မီယာဆိုတဲ့အင်္ဂလန်နိုင်ငံမှာရှိတဲ့ကျမ်းစာကျောင်းအိမ်မောက်ပေါ့လေကျမ်းစာတွေကအိမ်မောက်ယူထားတာ MS အိမ်မောက်ကျမ်းစာကျောင်းတစ်ခါဖြစ်ခဲ့ဘူးတဲ့ဝိညာဉ်မတော်တွေကဘာပြောသလားရှင်ပြန်ထမြောက်ခြင်းဆိုရယ် resurrection the word of resurrection ရှင်ပြန်ထမြောက်ခြင်းစကားလုံးနဲ့ဘာပြောလို့ဒီလားသူကတင်စားပြီးတော့အာဗြဟံကဒီလိုခဲ့တာဟာလေလုယာအာဗြဟံစတုံးခဲ့တာလို့ပြောတာဘာလို့လဲလူတန်တမိုင်းနဲ့မှာလူတွေတယောက်မှအသက်ပြန်ရှင်တာမရှိသေးဘူးတင်ကြီးအပြန်ထတာမရှိသေးဘူးမဖြစ်သေးတဲ့အရာတဲ့မဖြစ်သေးတဲ့ရာအာဗြဟံဘာလို့ခါခဲ့ဖြစ်တော့ရာကလို့ဆွဲလာပြီးသားဘုရားရှင်နာမဘုန်းကြီးပါစေဟင်ကျွန်တော်လည်းဘာဆွဲလာမလို့မက်ဆေ့တတ်တာဘာမှဖြစ်သေးဘူးလေမက်ဆေ့မိသားစုမှာဘာမှဖြစ်သေးဘူးလေမက်ဆေ့မိသားရလားအသေးတော်လားဘာမှဖြစ်သေးဘူးလေဒီနေ့စတင်ပြီးတော့ဆွဲလာရအောင်ဆွဲလာလို့ဘုရားရှင်ကောင်းကြီးပေးပါစေကြီးမားဆွဲလာရအောင်တခုကျွန်တော်ပြောမယ်ဩစတြေးလျနိုင်ငံရောက်လာတာမီလီယံနာဖြစ်မယ်လို့ရောက်လာလို့ဘယ်နှယောက်ဖြစ်လဲမသိဘူးမီလီယံနာဖြစ်မယ်လို့စဉ်းဘုရားနိုင်ငံတော်ဘုန်းတော်ထီရောက်တဲ့ငါမီလီယံနာဖြစ်ရမယ်တန်းကျက်တစ်ချိန်ပြန်တန်းကျက်တော့တန်းကျွယ်တာမဟုတ်တော့မာတီမီလီယံနာဘယ်လိုမှစဉ်းစားနိုင်မသိဒီနေ့ဆိုင်စဉ်းစားနိုင်လို့လည်းဘုရားရှင်ကောင်းကြီးပေးပါစေ
ကျွန်တော်တက်တာထဲမှာကျွန်တော်မိသားစုတွေမှာကျွန်တော်ရဲ့တင်းတော်ကျွန်တော်ရဲ့မိသားမှာမဖြစ်သေးအောင်ဒီတရားဆိုင်စဉ်းစားရအောင်ကျွန်တော်ပြောင်းတဲ့အခါမှာမစဉ်းစားရသေးလားကဘာမှမပတ်ပြီးတရားဟောမယ်လို့စဉ်းစားပါရိုးလေးပါကျွန်တော်တင်တယ်နီးစပ်တယ်လို့သိလားကျွန်တော်တင်တော့တွေ့တယ်လာစဉ်းစားဆောင်ဘာလို့ညာအားလုံးတော့ကျွန်တော်ထုတ်ပြခုနကပါလဲဟိုကိုဒီမော်တေကြီးညာတဲ့ဟိုဒီအရာမှဖြစ်ဖြစ်အမ်ဘလင်းတွေ့တယ်ကျွန်တော်ရဲ့တစ်စိတ်ပေါ့တင်လို့စိတ်အမှဘာကြီးလားလား Gospel for the world လောကပဲတင်ကောင်းပြီးတာကြီးပါဘာလို့လဲဒီလားလောကတမန်လုံးတင်ကောင်းပြီးတာဟာလေလုယာအဲ့ဒါကျွန်တော်80လောက်မှကျွန်တော်ရထိုင်နေပါရောအဲ့ဒီမောင်လေးကျွန်တော်အခုဖြစ်နေတာကျွန်တော်ပဲဖြစ်တာမဟုတ်တော့ကျွန်တော်ရဲ့အဆိုရှိကြီးကျွန်တော်ရဲ့တွဲဖက်တင်းဆိုင်မြောက်မြောက်ကဖြစ်တာကျွန်တော်ရဲ့ချိန်လုံးကစဉ်းစားကြည့်တော့ကျွန်တော်စတင်လို့ဆိုတော့ပတ်ဆိုရပါတာခဏတာအဲ့တော့ကျွန်တော်ပတ်ဆိုဘယ်လိုမျိုးပတ်ဆိုတာ one time passport လို့ခေါ်တယ်တခါရပြန်လိုက်ပါမအားလေစိတ်မအားတာအဲ့တော့အခုတော့ကြိုင်အောင်မရဘူးဟုတ်လေပတ်ဆိုကြိုင်လို့ရတိတ်တော့မကြသေးဘူး9နှစ်6နှစ်တော့မရှိဘူးမထင်အဲ့တော့တခါမှတခါရှောက်အဲ့ချိန်မှာဒီကနေ့ငါတို့ကိုကြိုက်နေတဲ့ချိန်မကြည့်ကျွန်တော်ဘာဒီမှာဘာကြည့်ကြကဘာတွားလို့တရားဟောမယ်ဟာလေလုယာအဲ့ကြောင့်ဘာလို့လဲဆိုတာခရစ်ကြောင့်ပြောတယ်ကိုရီးယားအကြောင်းရှင်တွေထုတ်နိုင်တယ်ကျွန်တော်ကလည်းဂျပန်ကိုတာနာပြီးသွားလို့ပဲအခုလေကျွန်တော်အဆိုရှိကဘာရောက်နေလဲတူဆာမာရောက်နေတယ်တရားဟောနေတယ်တူဆာမာတရားဟောပြီးတော့ဩဂတ်စ်ဟုတ်လားရှေ့လောက်မှာဘာပြန်တဲ့ခါမှာကျွန်တော်လည်းလေစိတ်မှာခဏတွေ့မယ်အမေရိကန်မှာကျွန်တော်ရောက်သွားမယ်သူဘာပြန်လဲကျွန်တော်အမေရိကန်ဝင်တဲ့ချိန်ဖြစ်မှာဟာလေလုယာအဲ့လိုအမှုတော်ဆောင်ဘာကြောင့်လဲကျွန်တော်ရဲ့စဉ်းစားမှုဘုရားသခင်ကောင်းချီးပေးလို့ပဲဖြစ်ပါတယ်ဒီဝိဆိုစဉ်းစားကြည့်အောင်ကျွန်တော်နိုင်ငံငွေကြီးအခြေအနေရတော့လည်းကောင်းနိုင်ငံရေးအခြေအနေရတော့လည်းကောင်းအချင်းချင်းနိုင်ငံကြောင့်ထောက်ဖို့ဆိုမဖြစ်နိုင်တဲ့ကိစ္စအဲ့ကျွန်တော်စိတ်ချမဖြစ်သေးတော့ရဘူးဖြစ်တော့ရကဲတော့မှားထားတဲ့ခရီးဟာလေလုယာကျွန်တော်ဒီကိုပွားတတ်တယ်မှာနှစ်ကွက်တော့ရက်ပြီးတော့ကြီးမြတ်တဲ့ဖျားကြီးမားတဲ့ဘုရားရက်ပြီးတော့ကျွန်တော်စဉ်းစားရအောင်ဝိစလမ်မှာဘာမှဖြစ်သေးဘူးလေဟာလေလုယာဘရစ်ဘိန်းမှာဘာမှဖြစ်သေးဘူးလေစစဉ်းစားရအောင်ဘရစ်ဘိန်းမှာမြန်မာတိုင်းသားတွေ3လောက်တက်တဲ့ church မရှိသေးဘူးဒီနေ့စစဉ်းစားရအောင်ဟာလေလုယာ3လောက်နဲအောင်နဲသွားလားမသိပါဘူးစဉ်းစားရအောင်ဘာဖြစ်လို့လဲကျွန်တော်လုံထူးခြားစွာပြုဖို့တတ်နိုင်တဲ့ဘုရားရှိတယ်ကျွန်တော်စဉ်းစားရအောင်ကျွန်တော်တောင်းတဲ့ဟာတွေကျွန်တော်စဉ်းစားတဲ့ဟာတွေချုပ်အင်္ဂလိပ်ကျမ်းစာဘာပြောလဲလားစဉ်းစားဆို think နေရာမှာ imagine လို့ပြောတာ imagine to ask to think to imagine ကျွန်တော်စဉ်းစားရအောင်လို့ဘုရားကောင်းချီးပေးခြင်းတာကျွန်တော်စဉ်းစားပါစဉ်းစားတယ်လားတိတ်ငယ်လုံးကတိတ်ငယ်လုံးကြီးရုပ်ညံ့သွားကြီးဘရစ်ဘိန်းမှာခဏကျွန်တော်ပြောလိုက်တယ်လူ3000ရှိတဲ့အသင်းတော်စထောင်ဘယ်လိုလုပ်ဖြစ်မှာလဲအသင်းတော်တွေကခိုင်းခဏဆွဲရရှိနေတာလုံးပြန် God is able ပြတ်တတ်နိုင်ပါတယ်ကျောင်းကဘာလို့လဲသိလားစဉ်းစားမှုပဲလို့လားခုကျွန်တော်အဆိုရှိတယ်ပျောက်များစွာမြန်မာပြည်မှာလည်းသင်းတော်ကြည့်ပါတယ်ကျောင်းထက်ကလည်းအမေရိကန်ကောင်းကောင်းကြည့်လို့တချို့ကဘယ်လိုထင်လဲသိလားဆရာဗမာပြည်ကဘယ်တော့ပြန်လာတာလဲပြောတယ်ကြောင်းပြန်ဖြစ်မဟုတ်ဘူးငါဗမာပြည်ပြန်လာမဟုတ်ဘူးကျွန်တော်အမေရိကန်မှာနေတယ်တော့ထင်တာငါအမေရိကန်မှာမနေဘူးငါမြန်မာပတ်စပို့နဲ့မယုံတော့ဆိုပတ်စပို့ထုတ်ပြတော့အမေရိကန်မှာနေတယ်တော့ထင်နေတာဘယ်တော့တရားဟောင်းလာကြည့်လဲဆိုရင်ဆရာဗမာပြည်ကဘယ်တော့ပြန်ရောက်ဟာဗမာပြည်ပြန်ရောက်တာမဟုတ်ဘူးအမေရိကန်လာတာလို့ပြောတာဗမာကတည်းကဗမာပြည်ပြန်ရောက်တယ်ဆိုတော့ဗမာနေလို့ဖြစ်အမေရိကန်မှာနေလို့ဖြစ်နေတာကျွန်တော်ဘာတနေ့လောက်တက်ကျော်ပဲတာနာသွားပြူပဲတကယ်ပြောင်းလက်ထပ်ပဲတင်းဆရာလက်ထပ်ပေါ်သွားတော့သူကဘာတက်အောင်လာပြီးတော့တိတိမျိုးပြောင်းလာလို့ဆိုဆရာဂျပန်ကဘယ်တော့ပြန်ရောက်လာဟဲ့ငါဒီမှာနေတာလို့ပြောတာဟုတ်လားကျွန်တော်ကကျမတို့ကထင်တာတဲ့အတင်းတော်တွေမှာဆရာသားမီဂျပန်မှာတလုံးနေတော့မှထင်တာကျွန်တော်ဆိုတော့ကျွန်တော်ဘာကြောင့်လဲမသိဘူးကျွန်တော်တွေးသားတက်ပြီးမှုပြဇာတိစကားတော့ကျွန်တော်ဗမာပြည်လိုချင်မှမသိဘူးဘာဒီကလည်းဗမာပြည်ပြန်ချင်စိတ်ပါလေပေါ်လာအောင်နည်းနည်းပါဆွဲရဟောတာကျွန်တော်ဗမာပြည်လိုချင်မှမသိဘူးဗမာပြည်နေရတော့ဟာဘယ်လောက်ရတာကော
Papa biwa sabre roti le mana chalo ne o pai sa ba ro ma ti chalo ma sa de Papa biwa shi dan ba lo pe nai ma shi bo le sha ji ba chalo kala kana ya bu le dan ba ba ha sa le da Papa bi dan ba ba ma ka sa de so ge bi sa da mo ba le ba sa la bu da chalo ha mo ya bu da be ji u ba ba Papa bi ji u la ma ka u这结果表示好高啥？爸爸别结果，没有，给不啊？爸爸别学不都给不拉啥的？这个边爸爸来教起来，那学不都给不上来不？他妈吓到流啊没？可把我把高中给不去，哎，老高的你啊，就，CY 叫你年要来家了，啊，高你输的了，知道？永远咱来那把地了对吧？上路上都爸妈高中是超马高中片，超马高中，谁去到手表爸妈高中是蒙爸妈高中，哎，哪啥地啦？就啥道嘛，没摸就多少摸。那比如标舞表爸妈高中地啦，哈卡马高中，是不地个考的，切入的题。哈卡马高中，啊当年标舞的表，哈卡马高中，这个阿龙高明地的。แต่ชาติเองก็ไอ้กองทุนที่ยากที่มาที่ยากจังมั้งติที่มาอยู่บ้านเนี่ยบอกว่าเปลี่ยนเที่ยวเลยนี่สิน่าจะดาวบัวจ่าเพราะบัวจ่าจะกันชิมไปแล้วแต่ล่ามาอดีตမျိုးရှိတယ်ฮาเลลูยาဗျာဒီကျမကြည့်တယ်12လမှာ12မျိုးပြီးတယ်လေဗျာဒီကျမလို့ပြောတာဟောမြင်ချင်တာလည်းတစ်လမှာတစ်မျိုးကျွန်တော်အိဘရာပါတယ်ဟာဘာလို့သူပြောလဲလိုက်ချီဆိုခေါ်တယ်ဘာလို့သူကဘာလို့ခေါ်တိတ်စီတာတိတ်စီပြီးတယ်လိုက်ချီတယ်နော်ဒါအိဘရာဘာပါမေလာကြောင့်စတာအပေါ်ဆိုတာချက်တယ်စားပေါ်ပြီးတယ်ဂျိုလာကြောင့်ပါလေနတ်ရပြီးတယ်ဟာတလားတမျိုးကချင်မီနဲ့ပြန်ကြအောင်အဲ့လောက်ကောင်းနေမြာအဲ့ကျွန်တော်ဆိုတော့ကျွန်တော်မြန်မာပြည်တည်လို့ပြောချင်တယ်ကျွန်တော်ဒီနှစ်ကတော့ဝင်လာကြည့်ဒီကရွေးကြပါဆိုရင်ကျွန်တော်ရဲ့ယူပေါင်းဖြစ်တဲ့ Gospel for the Worldလောကအတွက်တရင်ကောင်းလို့ကျွန်တော်စဉ်းစားပါတယ်။ဘာဒီကြီးမှာနိုင်ငံပေါင်း239နိုင်ငံရှိပါတယ်။နိုင်ငံပေါင်း239နိုင်ငံ။အဲ့နိုင်ငံပေါင်း239မှာကျွန်တော်အဖျားဖက်နေလို့30ကျော်လောက်ပြအောင်သေးတာ။နောက်ထပ်ကောင်းမှာဖြစ်ပါ။ဟာလေလုယာ။အဲ့ဒါအမြဲတမ်းစဉ်းစားနေတာ။မကြောက်တိုင်းကလည်းအော်တယ်။ကြောက်တိုင်းကလည်းဘာရောက်လဲမလေးရှားရောက်တယ်ဟုတ်လားအိန္ဒိယရောက်တယ်ဟောပါဟုတ်လားထိုင်းနိုင်ငံရောက်တယ်ပေါ့လေ။တက်တဲ့နိုင်ငံသွားကြတယ်ပြောသွားလဲနော်ဝေးဟုတ်တယ်နော်နောက်ပဲလဲကနေဒါနောက်ပါလဲအမေရိကနောက်ပါလဲအော်စီဩစတြေးလျနယူးဇီလန်နော်ဒိန်းမတ်အဲ့လိုသွားကြတယ်ဒါပေမဲ့မလေးရှားကတယောက်မှအဲ့လိုစတော့ချက်မတင်ဘူးဘယ်လိုပဲတင်ဆရာတက်တဲ့နိုင်ငံအများဆုံးရောက်ဖို့တယ်အဲ့လိုပဲအများဆုံးရောက်တာတော့အများဆုံးရောက်ချက်ကောင်းပြီတက်တဲ့နိုင်ငံမရောက်ခင်တက်တဲ့ကောင်းရင်အများဆုံးရောက်ဟာဆရာတော့ခဏလေးနေအောင်นี่ก็เสนอมาตัดแต่ကောင်းပြီလို့ခေါ်တာ paradise လို့ပြန်တက်တဲ့နိုင်ငံမှာတော့တက်တဲ့ကောင်းရအောင်ညံလို့ကောင်းပြီဆရာအဲ့ဒါဒီတန်းတော့မသွားမယ်ဟိုကအရင်သွားဖို့လို့နောက်တော့ဘာပြောစီလဲဟောနိုင်ငံအများဆုံးရောက်ဖို့ဒီနိုင်ငံအများဆုံးအဲ့ဒါကျွန်တော်ပြောတော့ကျွန်တော်အဲ့လိုစတော့ပြတယ်ဟာလေတယောက်ခါမှာဆရာအာဖရိကသွားကြပြောင်းပါပြောအဲ့အမောလို့ဆိုပြအာဖရိကနေသွားရင်တော့ကောင်းတယ်စင်တာဘာလို့အာဖရိကမသွားလဲကိုယ်လည်းကတော့ဆင်းရဲနေတာအီသီယိုးပီးယားကနိုင်ရောတိုင်တိုင်းတွေထွက်နေတာအမအဲ့ဒီကတော့ဘာသာဘာဖြစ်ဖို့ကောင်းလားဟာလေလုယာကျွန်တော်ကကဘာတော်လုံးဘာသာဖြစ်ဖို့စဉ်းစားရဖြစ်တာအဲ့တော့ကျွန်တော်ရဲ့စဉ်းစားမှုက84ကစဉ်းစားတာနော်ရှင်းနေပဲကြာပါ1990မှာကျွန်တော်စတင်တော့ဖိလစ်ပင်းရောက်သွားပါဘာကောက် transit ဘာကောက်မှတညာHကလာရဲ့ဒီခီးစင်ရအောင်ဖိလစ်ပင်းရောက်မနီလာမြို့ရောက်သွားတယ် War Evangelical Fellowship လို့ခေါ်တဲ့ကမ္ဘာအင်္ဂလိပ်မိသားစုအဖွဲ့ချုပ်ရဲ့စီးပွားရေးကြောင့်တက်မြန်မာနိုင်ငံကိုယ်စားလှယ်ကြောင့်သွားခဲ့Hမှာလည်းကျွန်တော်စိတ်ထဲမှာဖျားခင်ကျွန်တော်84ကတင်တော်စနေပြီးတော့မြန်မှာစရချင်းပေါ့လေအဲ့တော့စတင်ကြတဲ့ကျွန်တော်ယူပါယုံဒီချင်းဖျားခင်ပေးပြီးရှင်းနေကြမှာဖွင့်လာတယ်အဲ့ချက်ဆိုကျွန်တော်ရောက်တာနိုင်ငံရဲ့ရှားတွေပြောင်းများရောက်တာရောက်ရက်ဒီကျွန်တော်ပြောချင်ကျွန်တော်ရဲ့အမှုတော်ပြောနေကြွားတာမဟုတ်ဘူးကျွန်တော်ပြောချင်ကျွန်တော်ရဲ့စဉ်းစားမှုမှာဘုရားကောင်းကြီးပေးလို့ပြောနေတာဟာလေလုယာတကယ်ဒီချက်တော်မျိုးအာဗြဟံစဉ်းစားတယ်
မဖြစ်သေးသောအရာကိုဖြစ်သောအရာကဲ့သို့မှားထားတဲ့ဘုရားလူသည်ဣဇက်ကိုဟိဘရုန်ပြန်လိုက်လို့ဓာတ်နဲ့ထိုးသားလိုက်လို့ဣဇက်တည်သွားတယ်ကိစ္စမရှိဘူးဘုရားကသူ့ကိုတည်ခြင်းနဲ့ပြန်ထောင်းပြောက်ပြီးပြန်ပေးမယ်ဆိုစိတ်ချပစားတယ်ဟာလေလုယာဒီကပုံစကားအဖြစ်နဲ့ဣဇက်ကိုတည်ခြင်းနဲ့ပြန်ရပြီပြောတာတည်ခြင်းနဲ့ပြန်ရဘာကြီးမားတယ်ကောင်းကြီးလေကြောင့်ဒီနေ့မိတ်ဆွေကျွန်တော်မေးချင်တယ်မိတ်ဆွေတတ်တာဘာမှဖြစ်သေးဘူးဒီနေ့အစပြီးတော့စဉ်းစားရအောင်ဟာလေလုယာမိတ်ဆွေမိသားစုဘာမှဖြစ်သေးဘူးလေဒီနေ့အစပြီးစဉ်းစားရအောင်မိတ်ဆွေမိသားရလားမိတ်ဆွေအသင်းတော်လားမိတ်ဆွေ community လားဘာမှဖြစ်သေးဘူးလေဒီနေ့အစပြီးစဉ်းစားရအောင် Brisbane မှာမြန်မာတိုင်းသား3000လောက်တက်တဲ့ church ကြီးလုပ်ကြည့်ရဟာလေလုယာဒါစဉ်းစားဖို့ပြောတာဒုတိယဖြစ်ဖြစ်ဆက်ဓမ္မရာဆိုရင်သုဒ္ဓဆာတော်မှာနေမန်ကြောင့်ကျွန်တော်ဖတ်ခဲ့တာနေမန်ဒီကတော့ရှုရိအင်ပါယာတီထောင်တဲ့ဘုရင်ကနေမောင်တာအားကိုးတာရှုရိအင်ပါယာဟောနေမန်အားကိုးဆိုနေမန်ကတိုက်တဲ့အောက်နဲ့ဗိုလ်ချုပ်ကြောက်ဖြစ်တာဗိုလ်ချုပ်ကြီးကြောက်ဖြစ်တာဒီနေရာတခြားဗိုလ်ချုပ်တိုက်ခိုင်းနေမအောင်နေမန်တိုက်လိုက်အောင်သွားတယ်ဟုတ်တိုက်ခွဲတဲ့အောင်နဲ့ခွင်ပြပြီးတယ်ထာတော်ပြပြီးတယ်ပြောတာတော့သူထာတော်ပြသိလို့ဘုံမလို့ရှုရိအင်ပါယာနိုင်ငံတစ်ခုရဲ့တက်လာတာနဲ့အခွင့်ကြလာထာတော်ပြတဲ့တော့ပါပဲရှိတာ။အခုရှုရိအင်ပါယာပြန်ပြီးထောင်လိုက်ပြီ။ရှုရိပြီးဖို့တက်ကြတဲ့မှာကျွန်တော်ပြောပါရှုရိပြီးပါလာမယ်အာစီရီယာအာရှုရိပါလာမယ်ဘာဘလုံးပြီးပါလာမယ်မီတိုပါရှာမေဒီပရတီပါလာမယ်ဂရိအင်ပါယာဟေလတာအင်ပါယာပြန်လာမယ်ယောဘအင်ပါယာလာမယ်ဒါကျတော့ဒီမှာလာတဲ့အင်ပါယာတွေကကမ္ဘာတစ်ခုမှာတကယ်ဖြစ်ခဲ့တာမသိထားဘူးလားအဲ့အင်ပါယာတစ်ခုမှဒီနေ့မရှိတော့ဘူးဆိုတော့ဗါလေညီကြီးမှရှိတဲ့နိုင်ငံတွေအင်ပါယာတွေပျက်စီးသွားအရှင်ယေရှုရဲ့နိုင်ငံတော်လေးထာဝရတည်တယ်ဟာလေလုယာကျွန်တော်ကျောင်းမှာစာသင်တော့ဗာပြောလဲသိလားအင်္ဂလန်နိုင်ငံဘယ်လိုခေါ်လဲသိလားနေမဝင်အင်ပါယာတဲ့နေမဝင်အင်ပါယာလို့ခေါ်တာအင်္ဂလန်နိုင်ငံ British အခုနေမသွားပြီနေမလုံးကအင်္ဂလန်နိုင်ငံတော့သူ့နိုင်ငံမှာမနေချင်တော့ဘူးအင်းလွန်ကြီးလို့သူ့နိုင်ငံတွေနိုင်ငံသားတွေအပြင်မထွက်ဘူးနဲ့ပြန်ဆွဲနေရတဲ့အချိန်ရောက်နေတယ်အင်္ဂလန်နိုင်ငံမှာကျွန်တော်နိုင်ငံသားမသိတော့သွားတာပါအင်္ဂလန်နိုင်ငံသားအင်္ဂလန်မှာမနေကြတော့အမေရိကန်တနည်းတဲ့ migrant လို့တော့ဘယ်လောက်ရှိလဲဩစတြေးလျလာတာဘယ်လောက်ရှိလဲစဉ်းစားကြည့်အင်္ဂလန်နိုင်ငံသားတော့အင်္ဂလန်နိုင်ငံမှာမနေဘာလို့သူတို့ empire နေဝင်သွားပြီဆိုတော့ပြောချင်တာအဘယ်ဒီတော့လောကမှာရှိ empire မှာထာဝရမတည်ဘူးခရစ်တော်ရဲ့နိုင်ငံသားခရစ်တော်ရဲ့ empire ဆိုတဲ့ထာဝရတည်တယ်ဟာလေလုယာဒါကြောင့်ဒီကြီးပေါ်ရှိတဲ့နေရာတွေကျွန်တော်လုံးလုံးချင်းခရစ်တော်ရဲ့ empire ခရစ်တော်ရဲ့နိုင်ငံတော်တွေပဲကျွန်တော်လုံးလုံးချင်တာအဲ့ဒါပဲဖြစ်ပါတယ်ဒါကြောင့်ခုနရှုပ်အင်ပါယာကိုဗိုလ်ချုပ်ညီမအဖြစ်ဖျားခင်ပေးတာတော့တိုက်ပွဲနဲ့အောင်ရှင်ပြန်ကတအားအားထားတယ်တော့ကျန်းစာပါပြောလိုက်ဘုံကြီးတယ်မျက်နှာရတယ်အောင်ကားနဲ့ဖိရတယ်ခွန်အားကြီးတဲ့စတဲ့ဖြစ်တယ်ကောင်းတာလေးကြီးပဲပြောတာနော်လက်ပါပြောတယ်သူ့ရာတွင်တေးကြပြီနူနာဆွဲမကောင်းတာပြောပြီဒါကျွန်တော်တင်တော့မှလည်းရှိတတ်တယ်အာသူဒီချက်မမတိတ်ကျန်းစာမမဖိုက်အမှုကလေးမမပေးဒါပေမဲ့ဒီကြိုင်တော့မကောင်းတာပြောတော့မယ်ဒေါသကြီးအဲ့ဒါမကောင်းတော့တို့ရတယ်နူနာဆွဲရှိမှရှိတဲ့ကောင်းခွက်တွေအားလုံးနူနာဆွဲကရိုက်ချလိုက်တာဒီမှာဘာမှမတတ်နိုင်တော့နူနာဆွဲအဲ့ချိန်မှာဣတိကတိုင်းပြူနားမှာနေစားပေါ်တယ်ရှုရိစသားတွေကအင်းမှာကျွန်တော်ဖတ်ကြည့်တော့အောက်ဖို့ဆိုပြောတယ်မြန်မာလို့ဘယ်လိုပြောဆိုအလိုရောက်ကဖွဲ့သွားတာဆိုတော့ကင်းလက်သွားရင်းနဲ့ခုနမိမ့်တဲ့ပြူလေးတူတော့ဖမ်းပြီးတော့ကျုံစည်းခွက်မှာရောက်တဲ့ခါနေမမယားထမှာကျုံခံရတယ်ဟာတူပွားတာမလောက်စိတ်ရစရာကောင်းသူနိုင်ငံစစ်ရှုံးလို့ကျုံနေနဲ့ပါလိုက်နေတဲ့တုံသေးတယ်အခုက outpost အခုကအလိုရောက်တက်ဖွဲ့သွားတာကင်းလက်တော့ဖမ်းခံရတာအဲ့ခေတ်တော့ဘယ်လိုလဲနိုင်ငံသိမ့်ပိုက်တယ်အော်ဝိုင်းအဲ့နိုင်ငံသားတော့ဂျုံကြီးဂျုံပြုခံရတာအခုကအစ္စရေးစစ်ရှုံးလို့မဟုတ်ဘူးရှုရိစစ်တပ်ကအလိုလောက်ဝိုင်းနဲ့မိသွားလို့ဂျုံနေတဲ့ကြောင့်စားခံရတာလောကသားနဲ့ဘာပြောမလဲဟာကန်ဆိုလိုက်တာကွာလို့ပြောမှာဘယ်နဲ့ကွာငါတို့နိုင်ငံစစ်ရှုံးတာမဟုတ်ဘူးဂျုံဖြစ်သွားတယ်သူကနိုင်ငံရောက်ချင်တော့ဂျုံနဲ့ရောက်တော့မဟုတ်ဘူး
แล้วเจ้าในงานตาเจ้าใส่เสื้อราบาสิตุเมียในงานชิวมาจะจวนหาขนาดเราใส่หมวกกันน็อกน่าจะเราตุ่มยาจ้าบาสิแต่อาเมนไม่บีเราตัวจะเราก็ติดตัวผมเบาๆเลยอันนี้ยุติเรียบางลูกเล่นสื่อนี่มันไม่ยากมาจงขันอ่ะแต่นี่ดูบาจ้าเนี่ยตุ๊ดเข็มมาเสร็จโอ้จุดนี้มันไม่ใช่ไอ้สิ่งก็ล่ะนุ่นายกสั่งคิริบกูตาลูกเดิมยาวกูตาลูกเดิมไม่เพี้ยนไหนได้ทุบาสิจ้าเลยตะเข็มมาตัวเดียวเลยจะมาเห็นตะเข็มชามารีนิวอิตาลีไงอยู่ชามารีนิวมาเชียร์โปรเฟกต์ยาวมาลิสิจะมาตะเข็มมาชีเดนุ่นาเปียวเปียวฮาเลลูยาไอ้เจ้ามาลูกกาลีน่ะสักวันมาเปียวเลยนะโปรเฟกต์อินิเชียร์เนี่ยมาอิสราเอลลูกเปียวมานุ่นาส่วนตัวนี้อันยาชีเว่เตี้ยมาเปียวนี่มันก็ลุยลุยตัวบ้าสุดแล้วเลยอินิเชียร์มูลมานุ่นาเลโปรซีนุ่นาโยกกันเตี้ยมาไม่ชีเว่ดีไม่เป็นเดียบาสินอะไรไม่ผิดตีบีเว่ผิดตัวอย่างรู้สึกอะไรแบบนี้ฮาเลลูยานุ่นาเปียวเตี้ยมาไม่ชีเว่แต่เป็นตัวบาสินอะไรบีเลยจะมาอย่างตะเข็มชามารีนิวมาเชียร์อิลิเชียร์ทางยาวลิสิโปรเฟกต์ทางยาวลิสิตะเข็มมาเชียร์นุ่นาเปียวเปียวแล้วฉันมาบอกจีบาสิเสียใจจงมาเรียนตัดติดขันเจนอตะเข็มมาจะเราให้ห้องน้ำยงเนี่ยนะตะเข็มมาไม่เปลี่ยนกูเลยยงจ้ากูเลยยงเนี่ยนะจงมาเรียนตัดติดขันเจนอใครจะรอดตัดติดขันมาเถอะเฮ้ยยงมาน้ำดีบอกกูเนาะเปียวบัวขมิ้นไอ้วันดาวยงน้ำพิจารณาเลยวิบากเลยฮาเลลูยาแต่ว่าตัวก็เปียวเลยจ้ะตะเข็มมาบ้าเปียวเลยจะไม่ตะเข็มนี่มาชูดูได้ก็รังตะเข็มมาเปียวจะไม่ตะเข็มชามารีเป็นมาชีโปรเฟกต์ทางยาวเป็นเอลิเชียตะเข็มมาสุดเลยนุ่มนะเปียวเปียวตะเข็มมาตัวยาวจ้าเปียวเลยนี่มันเลยยงเลยจ้ะนี่มันรู้เปียวเลยจ้ะตัวเชี่ยไปยงตัวเปียวเลยไปยังเลยยงเนี่ยบ้านเลยจงมาเรียนตัดติดขันเจ้แล้วฉันน่ะมาบอกยี่บ้าสิใครจะรู้ตัดติดขันโลกอ่ะแต่ใครจะรู้ด่าอยู่อ่ะพ่อไอ้ชาวบ้านเลยจงมาเรียนตัดติดขันเจ้าสกาวเชียร์บีเย่ดีขึ้นเข้ามาเข้ามาแค่ปีเดียวเลยเข้ามาวันที่พูดคุยด้วยเนี่ยอาจารย์ก็รู้เพี้ยนละแล้วฉันน่ะมาบอกยี่บ้าสิบ้านเลยเนี่ยมันอันนั้นก็ยิ่งพูดเลยก็เลยอิสราเอลไทยบิวยังมีอาสวะบ้านนั้นเนี่ยปุยอ่ะรู้สึกว่าบุเพี้ยนละปุยอะไรสักคนน่ะเซจอดลีบาไม่เปียวลีบาตัวอย่างตัดติดขันเจ้าก็บาลาวที่อันใดด่าชีตัวเลยเสียสละสิจ้ะเจ้าโยมจิตรีที่นี่พูดอะยี่จีบาร์ปังมันเจ้าตัดติดขันบุเพียบาร์ฮาเลลูยาตัดติดขันยังไงงารู้ขึ้นว่าจีมาลงเพย์ฮาเลลูยาเปียวยังไงมันดีอายุรู้มีอะไรจริงนะมันดีตัวเปียวเลยแต่ก็ดูที่นี่ว่ารู้ที่นี่เนี่ยบอกเราจงขันเนี่ยตัวอย่างมาเก้าเนี่ยผิดเป็นดีตัวเป็นเส้นลายป้าเป็นเส้นลายดีชูรีโปรเจกต์นี้มันเป็นลูกอันไหนว่าอย่างป้าเป็นเส้นลายรู้เส้นลายลูกคุณน่ะอีนี่เชียร์มูลอ่ะเป็นบัดนี้อันไหนว่าอย่างกูรู้เลยเดี๋ยวว่ามันยิงได้นุ่นน่ะเดี๋ยวว่ามันยิงได้นุ่นน่ะเดี๋ยวว่ามันยิงได้เนาะแต่ไม่ป้าผิดเลยก็ตัดติดขันเนี่ยเจ้าที่เนี่ยเขาเรียกว่าบีบปังมุจนะบาลูกเอาเลยตัดติดขันบุกเอาพิจารณาจีเมียเช่นพิจารณาก้าวเมียเช่นเนี่ยพิจารณาจีมาเรื่องเจสุโร่พิจารณาจีมาเรื่องกิวนาพิจารณาจีมาเรื่องยิ่งจ่าเลยเจ้าตัดติดขันบุกเลยพิจารณาก้าวจีไปบ้าสิตัดติดขันเนี่ยมันเป็นที่ไหนอย่างเนาะว่าจะเราพิจารณาอย่างเราเดี๋ยวบุวันนี้นะพิพิธภัณฑ์คุณต้องการอะไรตีพิพิธถ้าพิพิธยังนั่งพิพิธแต่ละพิพิธต้องยังการมาตีนยาทำแบบพิพิธฮาเลลูยาพิพิธอย่างเราให้เรามาเปียวเองมาพิพิธอย่างเราให้บ้านเราเปียวเรื่องนี้นุ่งนาเปียวกันเปียวมันไม่ใช่เรื่องนั้นมันจะบ้าสินะมาพิพิธตัวอย่างพิพิธตัวอย่างแค่ตัวมาหาเลยแต่ข้ามาแต่คนสังหารในปีเราไม่มีกินจีวันนี้กูตัวตายว่าตัวตาต้องยาวกว่าสิ่งที่มาบนโลกนี้ชิบๆบ้างมีกิจกรรมมาในเรื่องส่วนโคโลราโดปีนี้แดนฟอร์มานี่บ้างแต่ว่าวันนี้เราดูว่าจะว่าเรื่องส่วนดู
Denver မြို့ပါလေကျွန်တော်ခဏရောက်တယ်တားတာရတော့ပေဘလောက်မြင်လဲဆိုရင်ဟိုပင်လယ်ရေမြင့်မြန်တိုင်းပေ9000ကျော်ကျင်းအဲ့တော့ဘယ်လိုခေါ်လဲသိလားဒီမှာလို့ပေါ့နော်ဗာလဲဟိုဒီမှာကားတွေမှာရေးထားတယ်ဗာလဲ Queensland Sunshine ဘာဆိုလားSunshine State တယ်လို့မျိုးမဝီတိုရီယာလည်းတော့ Victoria ဘယ်ရပါရေးလဲ a place to be သူနေရာအကောင်းဆုံးပေါ့လေဒါလည်း Sunshine ဒီကလည်းနေညာရတော့ပူလာတော့မသိဘူးဘာမှပူလာလိုက်ကောင်းပါလေဒီရှိပူလာကောင်းတာအဲ့ကောင်မလေးသူလည်းကြွားတယ်ဗျာ Denver ဘယ်လိုကြွားလဲ a mile high city လို့ကြွားတာတမိုင်မြင့်တဲ့မြို့လို့ပြောတာ Denver ဘေးကနေကွန်မှာ a mile high တမိုင်ပေ9180တမိုင်ဖြစ်တာအဲ့ဒီမှာကီလိုမီတာတော့ဘယ်လိုပြောရမလဲမသိဘူးဒါပေမဲ့သူကအမေရိကန်က a mile high တမိုင်လောက်မြင့်တဲ့မြို့လို့ပြောတာတာအီးလေးနေလို့တာကောင်းနေရမိခင်ကြီးတာသုံးရသူချီလာမယ့်ရှေ့တစ်ပတ်ဆိုရင်မိခင်ကြီးရဲ့မွေးနေ့ရောက်တော့မယ်85နှစ်အဲ့ဒါညီကိုတော့အတိုင်းမင်းနဲ့ပါကြရစားပြောတာငါတို့မိခင်ကြီး85နှစ်ပြည့်ပြီကွာလောကသားရဆိုဒါဒိုင်းမုံမယ်စိတ်နဲ့စိတ်ဒိုင်းမုံဂျူဘလီပေါ်ဒီခေါ်တဲ့ဟာဘာဖြစ်မိခင်မွေးနေ့တခုတော့ရအောင်အားကြီးရစားပြောကိုကြီးရတယ်ညီလာနဲ့ညီလေးရတယ်ဟုတ်တယ်ကိုအခုကြီးပြောတယ်ငါတို့မိခင်လေးငါအကိုကြီးနဲ့အသက်ခံနေညီလာမင်း9နှစ်ပဲရှိပြီညီလေးမင်း3နှစ်ပဲရှိပြီငါတို့ပြင်တော့ကဖတ်သွားရတယ်အဲ့ချက်ငါတို့မိခင်နောက်ယောက်ျားယူလို့ရတယ်မယူဘူးလို့ပြောပါတယ်ကျောင်းဆရာမအလုံးနဲ့တားတော့ရောက်မျက်နှာငယ်အောင်လှုပ်ပြီးတော့ကျွေးမှုလားငါတို့ခုဆိုကြီးမားတဲ့ကောင်းကြီးတွေရနေပြီတားကြီးကညောင်းမှာ share to stock လို့ငွေကြီးနဲ့ပတ်သက်တဲ့တတိယရောက်ဖြစ်နေတားကြီးတော့တားကပါမလဲ Texas မှာရင်းနှံတတိဖြစ်နေတားငယ်ဆုံးက Northern California လို့ Silicon Valley မှာ computer chips တွေထုတ်တဲ့နေရာမှာသူကတတိဖြစ်နေပြီအော်ဒီတော့ဘာဖြစ်အဲ့ဒီမရမမွေးလေးဆိုဒီနေ့ညတော့ရောက်တော့အမေကိုဝင်းလက်ဆောင်ပေးဖို့တိုင်ပင်ကြတာတိုင်ပြီးတော့အခုကဘာပြောဆိုနောက်နေ့ကျဖုန်းဆက်အေးငါအမေအတွက်အကောင်းဆုံးလက်ဆောင်ပေးလိုက်ပြောတယ်အခုကြီးဘာပေးတာလဲအော်ငါတို့နေကြတဲ့အိမ်ကကောင်းတော့ကောင်းပါတယ်ဒါပေမဲ့ပြင်လာအိမ်ကကျင်းနေပါတယ်ငါတို့မျိုးထပ်တက်ကြီးငါချက်ချင်း1.2 million လို့ပြောတာအမေရိကန်ဒေါ်လာချက်ချင်းဝင်ချီငါဝယ်ပြီးလိုက်ဟာကွန်ပျူတာဝမ်းသာအမေကတော့ကွန်ပျူတာတကယ်ထိုက်တန်နေအိမ်တိုက်အိမ်နဲ့ချက်ချင်းဝယ်ပြီးလိုက်တော့ပေါ့မန်ရှင်းပေါ့ဝယ်ပြီးလိုက်အဲ့ဒါညီလာမေးပါဝယ်ပြီးလိုက်အမေလည်းကျွန်တော်စာရေးအခုဒီနေ့မနေ့ပဲကျွန်တော်ကားဒီလာနဲ့ပို့လိုက်တယ်ဘာပို့လိုက်လဲအိမ်မတမ်းမှနောက်ဆုံးတော့ Mercedes ပို့လိုက်တယ်ပြောတယ် Mercedes ပို့လိုက်ဟာဘာလို့နောက်ဆုံးပေါ့ Mercedes ကတော့လည်းခဏမဟုတ်ခေါင်းနဲ့ခဏမဟုတ်အတန်နဲ့ဖြစ်နေ Mercedes လို့ပြောတော့ voice annotated အတန်နဲ့ဘယ်လိုပြောလဲstart the engine ဆိုစက်လို့ပြီအဲ့လိုအတန်နဲ့ပြောတာနဲ့တော့ကားလုံးပြက်ကားအမေရိကန်မှာဒါတွေဖြစ်နေပြီနော်ဒီကားတွေဖြစ်နေအဲ့ဒါကိုဒေါ်လာ1000လောက်တန်တဲ့ခိုင်းဝယ်ပေးလိုက်တယ်အကိုကြီးလည်းငါအားတော့အမေတက်တာအေးစေးပဲဟုတ်လားဘာလို့ပြောမလဲအတန်နဲ့ပြောလိုက်ရုံပဲအငယ်ဆုံးပါညီလေးမေးပါပြီလေအခုကအမေကလေအိမ်ပေါ်ခေါ်ထားလိုက်မကြိုက်ဘူးသိရလားတော့တယောက်တည်းလို့လားအမေမှတယောက်တည်းကျွန်တော်ကလည်းအကိုကြီးက New York အကိုလက်ကဟလာ Texas ကျွန်တော်ကလည်း Northern California မှာအဲ့တော့အမေပြေးမှာဆိုလို့ဘာသာစကား9မျိုးတတ်တဲ့တာလီကဝယ်ပေးလိုက်ပြောတယ်အမေနဲ့စကားပြောလို့ရအောင်အဲ့လိုပြောဟာဒီတာအကောင်ဘလောက်ပြဒေါ်လာ4000နီးပါးလို့ပြောတာကျွန်တော်တာလီကတော့မွေးဘူးတော့သူကတားပြောထက်တာတာလီကကျွန်တော်အိမ်ထဲမှာလာပါပြတယ်ကျွန်တော်အိမ်မှာသားကြီးလို့ပြောတယ်ဟဲ့သားကြီးကျောင်းကပြန်လာပြီလို့နှုတ်ဆက်တာလီကလူစားကောင်းပြောတယ်အဲ့လိုမျိုးဘာသာစကား9မျိုးပြောတာအမေနဲ့အပြန်လာစကားပြောအမေမှာပြင်းစရာမရှိတော့ဘူးပြောတာဟာအကုန်ပြောတယ်တားကောင်းတဲ့ကြံစီပဲအဲ့လိုပြောတယ်အဲ့နဲ့နောက်နေ့မနေ့ကဆိုရင်ဘာဖြစ်တော့သူ့အမွေမွေးနေဖြစ်တော့ဒီနေ့ညနေမှာနေ့လည်နဲ့စရောက်ညနေစာသူစားရင်းနဲ့အမေကိုသူပြောကြအမေတားကြီးကအမေကျွန်တော်ငယ်လေးကကျွန်တော်9နှစ်မှတ်မိတယ်ညီလာကတော့တိကျမှတိတော့9နှစ်ညီလေးကတော့ပိုတော်မသိ3နှစ်အဲ့ဒီကကျွန်တော်ဖေခေါ်တော့မချင်းခိုင်းလာတယ်ခွတ်တော်နဲ့အိပ်ပျော်သွားတယ်ဒါပေမဲ့မင်းကနောက်အိမ်တော်မပြီးမနဲ့ကျောင်းဆရာမအလုပ်တွေကျွန်တော်တို့လူလားမြောင်လုပ်ခဲ့တယ်ဖျားခင်လည်းကျေးဇူးတင်တယ်အမေလည်းတားကျေးဇူးတင်တယ်အဲ့ကြောင့်ဒီအမေရဲ့85နှစ်မြောက်ဝင်းနေမတက်ကျွန်တော်လုပ်တော့မယ်
mà cho nó biết là sau này có thể mình bao lâu khán giả thì luôn biết mình bảo biểu ta chia này anh đã thay tay rồi ta mua rồi mình bảo mua rồi nó phong một trái người bố đã phong tôi bị mà chả ông ta xem phong tiếp vậy ông ta phong tôi bị bố đã đẹp mua ta chia bây giờ người giống này quá mình ha mua này quá mua này nó có ý nghĩa cái này như vậy ngã theo đến thì là ý suy vậy ông ta thì ngã bây giờ muốn soi một trái số từ này xem ngon sẽ tỏi anh là ta là cái mấy cho biết này có được mà là thìนี่ก็แค่นี้อัตราสาวเป็นหวานดิล่ะ start the engine อัตรามันเนี่ยပြောတာအဲ့อัตราထည့်ထားပြီအခုကလေအေးอัตราဝင်နေတယ် start the engine မလို့တော့နေခါနေရှုပ်နေတာငါတမ်းမပြီးတော့နေတည့်တဲ့ငါတို့ကတမိုင်မြင့်တဲ့မျိုးဆိုတော့တားအေးတာအမြဲတမ်းငါအေးပတ်နေတာOh, start the we are going. Scam bro. Ni ka di dai ni be. Ai fu ka ni be kaung ma ni boy. Ni ka le yong ya pian yong lạiလို့ပြောဒုတိယသားလည်းနောက်ကောက်ကြပါဗျာတတိယသားမြတ်အမေကျွန်တော်မေးလက်ဆောင်ဟေးဒီနေ့လက်ဆောင်ပြနေအတော်ဆုံးပဲအရတာဒါရှိအဲ့လိုပြောမင်းဘာပြောလိုက်တာငါပြောပြီးအရတာဒါရှိတယ်အမေမင်းဘာလို့လိုက်တာလဲငါနဲ့တားချိတ်နေဆိုတော့ဒီတော့တားချင်းစုနေတယ်ရောက်တာလည်းကြော်စားလိုက်အမေအဲ့ဒါကြော်စားဖို့ပြီးတာမဟုတ်ဘူးဟေးကြော်စားမပေးဘာလို့ဖို့ပြီးတာလဲအမေဘာသာစကားတော့လို့တက်နေရလားဟုတ်ရဲ့လားဟဲ့ဟုတ်တယ်ဘာသာအမေနဲ့အပြန်လာစကားပြောဖို့ဒီကောင်ခုလို့လားဘာဖြစ်လဲလေပေးဖို့ဓာတ်တွေတော့ဘာမှမပြောတတ်ပါလားမတတ်ပါနဲ့ဘာပြောငါဘဲတမ်းနေတော့စကားပြောဟိုဟုတ်ရဲ့လားကျွန်တော်ဘာပြောချင်လဲဘာသာစကားငါမျိုးတက်လို့လက်ပြီးဓာတ်တွေတော့ဘာမှမပြောဆိုဒီနေ့ခရီးအတိုင်းပဲလက်ပြီးဓာတ်တွေတော့ဘာမှမပြောတတ်သေးဘူးဖြင့်နားရှိသောသူဒီကကြားပါသေးခရစ်တော်ရဲ့အသက်ရှင်ခြင်းအပြစ်သားရဲ့အလုံးတွေအသေးခံခြင်းတေခဏပြုံနေခြင်းတော့အဲ့တော့ဒီမှာတေချင်းကထမ်းလို့ခြင်းကိုပြောကြလို့ကြားလို့ဟာလေလုယာအဲ့တော့တတိခံတယ်လို့ခေါ်တယ်အခုဘာသာစကားငါမျိုးလားပြောတတ်တယ်ဓာတ်တွေတော့ဘာမှမပြောဘူးကျွန်တော်ဒီနေ့ခရီးနဲ့ဘာလို့ကျောင်းဆွေးလူဆွေးခုံဆွေးထိုင်ဘာမှမပြောသေးအောင်ဆက်တော့ခရစ်တော်ရဲ့မြတ်နဲ့ပြည့်လို့ခြင်းပေါင်းခြင်းပြောလို့တော့ကောင်းတာဒီငါတို့ပြစ်မကလောကီသားပေါင်းရဲ့အပြစ်ဖြေစရာအကြောင်းဖြစ်တယ်ဟာလေလုယာကြောကြလို့လို့လားတဲ့ကျွန်တော်မပြောကြဒီကိုတကစဉ်းစားစီဒီကိုပြောပါတော့ဒီကိုဘာတတာထဲမှာမဖြစ်သေးတဲ့ຢာတွေဘာတွေရှိလဲစဉ်းစားစီမဖြစ်တော့ຢာမဖြစ်သေးတော့ຢာဖြစ်တော့ຢာကဲ့သို့မှားထားတဲ့အရာကိုဖျားရှင်ကမှာပုံကြည့်ပါသည်လူသင်ထားတာဒီပါကအာဗြဟံပါစိတ်ချခဲ့တယ်ဣဇက်ကိုတားလိုက်ရတယ်တေခြင်းနဲ့ပြန်လဲထားမြောက်ပြီးပေးမယ်လို့စိတ်ချခဲ့တာဖြစ်။ဟာလေလုယာ။အေလိရှေအခုတော့မှလူနူနာလက်ပရိုစီတယောက်မှအနာရောမငြိမ်းသေးဘူး။ရှရီလူနေမှာကလွဲရလို့ပြောတာ။ဆိုတော့သူမပြောတဲ့ချိန်မှာတယောက်မှမပြောက်သေးဘူး။နူနာတယောက်မှမတိုင်ရှင်းပြောက်သေးဘူး။ဘယ်သူမှမစိတ်ချလဲ။ကျမရဲ့တခင်ဒီရှမာရိမြို့မှာရှိတဲ့prophet ထံရောက်ပါစေတူမှရှိတဲ့နူနာပြောက်ကိုပြောက်ရရရှင်နာမဘုန်းကြီးပါလေမဖြစ်သေးတော့ရဖြစ်ပြီးကဲတော့စဉ်းစားနေတာတတိယကျွန်တော်ဆက်လာရသတ်စင်ပြီးပါအသက်တာတွေဘာမှဖြစ်သေးဘူးလေမိသားစုမှာဘာမှဖြစ်သေးဘူးလေအသေးတော့ဘာမှဖြစ်သေးဘူးခုကျွန်တော်မိသားစုတွေမှာရောက်လာမှသာစရာဒီနေ့မှာမွေးတဲ့ကလေးဟုတ်တယ်နော်ဒီနေ့မှာမွေးတဲ့ကလေးမိဘတွေကတောင်းတင်လာကြတယ်ငါပါရင်ငါတမီးတို့ဒီနိုင်ငံမှာဂါဗနာဖြစ်လို့ဘယ်နှခါခရီးလူပြောဘူးဒီနေ့စာပြောကြည့်အောင်ဟာလေလုယာဒီလိုဒီနေရာမှာရောဂါဗနာလို့ပြောကြည့်ညီမတိုင်းသာခါမှတက်ပြီး Member of Parliament ရောက်ရှိတယ်ဩစတြေးလျမှာကျွန်တော်နိုင်ငံက Member of Parliament ကိုရောက်ရှိတယ်
America မှာကျွန်တော်ပြောမယ်နော် House of Representative ချင်းတိုင်းသားတယောက်ကလွှတ်တော်မှာဖြစ်နေပါပြီ။ဟာလေမဖြစ်သေးတဲ့ညာနော်ဖြစ်နေ။ဒါတော့သူတို့လုံခဲ့တဲ့ဘောင်းဘောင်းတွေသူ့အကြောင်းကြည့်။လုံခဲ့တဲ့ဘောင်းနဲ့30ပါ။အခု House of Representative ဖြစ်နေတယ်။အချင်းတိုင်းသားတွေတယောက်ကျွန်တော်လည်းဒါအသိ။သူကအခုဘာဖြစ်လဲမရီမာကာနယ်ဖြစ်နေပြီ။မရီမာကာနယ်သူကြောင့်လည်းဖလန်ဘက်ကပဲလုံမရွာသူ့ကြောင့်ကောင်းသေးလို့ကျွန်တော်နာမည်တော့ပြောနေတယ်သူ့နာမည်ပြောနေတယ်မှာသူ့အတွက်ချီတော့တယ်ဖြစ်နေကျွန်တော်နာမည်တော့ပြောကာနေဖြစ်နေပြီမရီမာဒါဘာဖြစ်လို့လဲမိဘတွေသူ့ရဲ့ဆွေမျိုးတွေတားချင်းနဲ့ကြီးမားတဲ့ယူပါကိုစဉ်းစားမှုကြောင့်ဖြစ်ဟာလေလုယာဒီကြောင့်လည်းစဉ်းစားရအောင်ဒီမှာမွေးတဲ့ကလေးတွေ MP ဖြစ်နေလို့စဉ်းစားရအောင်ဟာလေလုယာဂါဗနာဖြစ်မယ်လို့စဉ်းစားရအောင်ဟာလေလုယာမပြောနိုင်တော့ဝန်ကြီးချုပ်ဖြစ်ဘယ်တော့ဖြစ်မှာမသိစဉ်းစားရအောင်မဖြစ်သေးရဖြစ်တော့ရတယ်လို့စဉ်းစားရအောင်ဆရာဝန်ကြီးတွေဖြစ်မယ်သူနာပြုဆရာမကြီးတွေဖြစ်မယ်အင်ဂျင်နီယာကြီးဖြစ်မယ်ကောင်းပါတယ်မတိထက်မြင်မအောင်စဉ်းစားရအောင်ကျွန်တော်ယူရမှာစပုံရှိတယ်လူနေခြုံကြားတယ်စိတ်တွေပုံဖြားတယ်လူကတော့ခြုံကြားတယ်မှာပဲစိတ်ကတော့ပါလေပုံစံတွေဟိုအပေါ်မှာကြည့်သေးအဲ့တော့ကျွန်တော်ပြရိုက်တဲ့ဥမာနေတော့ကျွန်တော်ထပ်ပြီးထည့်တယ်ဘယ်လိုထည့်လဲလူတွေခြုံကြားစိတ်တွေပုံဖြားလူတွေခြုံကြားစိတ်တွေပုံဖြားမဟုတ်ရင်တသက်လုံးခြုံကြားရမှာထွက်နိုင်တော့အဲ့လိုကျွန်တော်ထပ်ကြည့်တာလူတွေခြုံကြားစိတ်ကဘာဖြစ်လဲပုံဖြားဖြစ်ရလူကတော့ခြုံကြားထဲမှာနေပြီးမဲ့လုံးချတာပြောတော့ခြုံကြားဆိုတာပုံဖြားမှာမဖြစ်ခဲ့ခြုံကြားရတသက်လုံးထွက်နိုင်ကျွန်တော်ဒီနေ့ထွက်ကြရဟာလေလုယာကျွန်တော်ဒီကိုတတ်တာထဲမှာကျွန်တော်စဉ်းစားတယ်သူဒီစိတ်ထဲတိုင်းဖြစ်လာ as a man this in his heart so he will become စဉ်းစားတိုင်းဖြစ်လာဒီကိုပေါ်တတ်တာမှာမဖြစ်သေးတဲ့ຢာတွေကိုဖြစ်သောຢာကဲ့သို့မှားထားတဲ့ဖျားမဖြစ်သေးတဲ့ຢာတွေကိုဖြစ်သောຢာကဲ့သို့မှားထားတဲ့ဖျားပါအဲ့ဖျားကိုကျွန်တော်ဆက်လက်ကိုးကွယ်ရင်းနဲ့မဖြစ်သေးရဘူးဖြစ်တော့ရခဲ့တော့ဒီနေ့အစားဒီညနေအစားတော့စိတ်ကူးအားနဲ့စတဲ့ရအောင်ကြီးမားစွာတဲ့နေပြီးဖျားရှင်ကောင်းကြီးပေးပါတယ်ဟာလေလုယာကြီးမားမားစဉ်းစားရအောင်ကြီးမားမားတောင်းရအောင်ကြီးမားမားလုပ်ကြရအောင်ဘာကြောင့်လဲငါတို့နဲ့ပြုပြင်သောဒိုးတော်၌ငါတို့တောင်းပန်ကြံစည်တဲ့များတဲ့အလိုထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောဘုရားသခင်သည်ယေရှုခရစ်အားဖြင့်အသင်းတော်၌ကမ္ဘာဆက်ဆက်ဘုန်းကြီးစေတည်းအာမင်။ဘုရားရှင်ကောင်းချီးပေးပါစေ။